မနေ့ကတုန်းကအောင်ကြီးရှစ်ပါးနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားကိုပရိသတ်ကြီးရှ िख ိုးပြီးကြပါလားဟုတ်ပါပါဘုရားပါတယ်ဘုန်းကြီးကလည်းပလင်အောင်ကန်းကစဟောမှာဆိုတော့ဆိုကြည့်လိုက်သမ်းပါဇီနောအောင်လူရကားတို့ဤအထောတမောအောင်ရှောင်အခေါင်ဖုံးပြမြဖရာစီမာရင်သဂိရိမေခလာဆင်ရဏာကိုလယင်းသွာတက်စီပလင်ဤဝဲလေကြီးမိုးကြီးပြာဘူးမိနှင့်မောင်ကြီးတရောင်ဓာကလမကျွန့်ပြခခွန်လျက်အချင်းသိဒ္ဓပလင်မြမာအမြောင်ထလောစိတ်မြညိုလွင်ဘောရိပင်နဲ့ပလင်တော်ကားထင်အရှာပင်ပင်ကားမဆိုင်ငါကပိုက်ဟုစွဲကိုင်းလက်နဲ့ရဲစင်မဲ့ဖြင့်အောက်ထက်ဝန်းရံတော်တော်ညာအောင်အတန်ဟစ်ကျွေးမရင်ကြည်သည်ရန်ဘေးတသိမာနမင်းကိုမနေ့ကဒီလိုဆိုပြီးအောင်ရင်းရှိပါနဲ့ပြည့်စုံတော်မူတဲ့ဘုရားကိုမာနအောင်မီကစပြီးရှင်မခိုးခဲ့ဘူးလားခင်ဗျာသာသာကြောင့်မနေ့ကတုန်းကရှေးပိုင်းဝိပဿနာဟောမယ်လို့ကြီးညာတော်လည်းပဲဘုန်းကြီးဟောချိန်မရပါဘူးဒီသတ်တော်ကိုမန္တလေးမြို့ပေါ်မှာတညနှစ်ညတခါတလေသုံးညဘုန်းကြီးဒီလိုဟောပါဒီနေ့တညရင်းနဲ့ပြီးအောင်ဟောမယ်ဆိုတော့အခုချိန်ကစပြီဘုန်းကြီးဇတ်ထုတ်စဟောမယ်။နောက်ပိုင်းဇတ်ကွက်ထဲမှာအလျင်းသိရင်ဖြင့်ညံစင်ဆယ်ချက်ဘုန်းကြီးထဲဆွတ်ပြီးတော့ဟောသွားပါမယ်။အခုမန္တကြီးကိုဘုရားအောင်တော်မူတော့တရားနဲ့သုံးခုနှစ်ကဆုံလာပြီ။ဘုရားဟူးနေဟောပိဒ။ပဇိပိဒ္ဓကြီးဗာနေပါလေ။ဘုရားဟူးနေဖျားကိုယ်တော်မြတ်တရားသုံးခုကဆုံးလာပြီဘုရားဟူးနေဖျားဖြစ်တော်မူတယ်လို့ဆိုဘသူလာပါလိမ့်မာနပိဋကကြီးဘသူလာတော့မာနမာနဖျားလာပြီးတော့ပလင်လူဖျားလာပြီးတော့ပြိုင်တော့ဖျားတောင်းမှပြိုင်မဲ့လူရှိရေတို့ပုထုရှင်လေဆိုတာပရိသတ်ကြီးအချိန်ရှိသရွေ့ပြိုင်လူရှိတယ်ဆိုတာတော့နားလည်ထားနော်မှန်လားပရိသတ်ကြီးမှန်ပါဗျာဖျားတောင်ပြိုင်လူရှိရင်ငါတို့ပုထုရှင်လေမှာမရှိဘူးလားပရိသတ်မှန်ပါဗျာလာပြီပရိသတ်မာနဖျားလာပြိုင်အိုးသိတ္တထဟောဒီပလင်းကအမြန်ထားလို့ဒီပလင်းငါပိုင်နေဒီပလင်ငါပိုင်နေဖယားပလင်မော်ကအစင်းခိုင်းဖယားကိုတော်မြတ်ပလင်မော်ကဆင်းရလားပြိဿကြီးမဆင်းပါဘူးဗျမဆင်းပါဘူးဖယားကိုတော်မြတ်ပလင်မော်ကမဆင်းမာနကဖယားလာတိုက်ဒီပလင်သူပိုင်တဲ့ဟောဒီပလင်ကိုငါစောစောစီစီကနေပြီးတော့မှတ်ထားတယ်မိတ္တထာဒီပလင်မော်ကသင်အမြန်ဆင်းလို့သူမှတ်ထားတဲ့ပရိသတ်ဗောဓိဘောနဲ့ရွှေပလင်ကိုပရိသတ်ကြီးဘုန်းကြီးနဲ့လည်းမေးဦးမယ်ဒီဗောဓိပင်ကဖျားကြောင့်ပေါက်လာတာလားမာနကြောင့်ပေါက်လာတာဖျားပါဘုရားဖွေတော်ခုနှစ်ယောက်ထဲမှာဗောဓိပင်မပါဘူးလားပရိသတ်ကြီးပါဘုရားပါတဲ့တော့ကတလုံးကြီးဆိုကြည့်သားမှလက်ချိုးပြီးတော့အာဘောကာယသံရွှေကံဘယ်နှလုံးတော့အာဘောကာယသံရွှေကံဒါဖော်ဘက်တော့ခုနှစ်ယောက်
阿波嘎呀三水缸要记得吗阿波嘎呀三水缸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 他们那个都无他的人都没他的人也不认识的人刚出他爸爸里哦刚出他的人也出他不出他的人也出他的人也出他不出他的人也出他的人也出他不出他的人也出他的人也出他不出他的嗯干掉慢点走因为干的干面那不一个看所以那不嘛不看你干面表情表来哎那那那虽然了啊嘛看你干面嘛干的干面叫我学满的嘛不如问在抽地一的不如呢啊没理我无望谁呢就勉强嘛都是在用的就呢免得清在好像嘎嘎中啊就是拉比个肉路没那么昂然的无望声音要来了大家一样路可能要在抽地的嘛我看你嘎面路的把你完了哎呀这的比较的地里卡皮抓的没抓的呀啊妈呢看你嘎面嘛不分的干的嘎面干的嘎面路这路口的看你干面路奶奶的妈也没骗你的路边的干到当喵喵喵喵喵看你干面出的这个面的毛老虎挂挂挂的当喵喵喵的屁股不然老子一下满别是一个老婆不应该去干出的爸爸的干的干面那几年我跟他人高的一样的干的干面哎呀跑别到空的要哎你跑别到空的要钱吗我里面你培养过了你啊对抱了人慢慢你跟你慢那个都慢差的人没打他地不灵啊你让他了地不灵啊把你培养不清慢那个的对对没胡不记得来有猫的唱戏不记得你慢那来有猫的老戏叫谁呀你不培养不叫吧可能都觉得路程也满了三年了也带嘴了被骂报备在即来用忙的唱可能都觉得来用忙的唱我原来人的派遣把人路道嘛没力气盖比着的卡人面楼你丢比着来比那派姐姐帮手一搞没力气都挂着啊妈多叫为了嗯这唱我原来那强人路径到的卡的卡多叫命要有满了的可能都觉得年来也带嘴了培养过了你要干什么老爸不地不灵啊阿娘他喽妈那个阿他肯被的培养他怎么母妈那个阿肯被的培养他怎么母妈那个阿亲肯被没路不灵妈个培养亲怎么母妈亲了得高马人被家他手臂妈那把人漏了吧嘞大母的别不母的没几个的毛你的人被洗出来请你洗比较难的满了别的你满了把我洗了的吧你请请啊把心满了把心满了给你没看了满了拿来给你推你们那洗的钱来有梦的唱说到彭尼张啊穿着这个阿姨的男人马包边彭尼张啊穿着这个阿姨的哦彭尼张龙啊变奥年说的气话的把我的孩子妈咪那边打到我站站给你们看了不地打口让他被那马上打那里打马为你拿记得我母亲的当地在这把我都没这样没个那个变奥年就都这个呀把我们的孩子说的来有梦的唱
सी लारे सेंगा गिरी में खला सेंजी अरे सेंजी सी ला बीरो फयागु डामो लामो मिली मोरे युआचा भी मेलु फयागु रोम्या का मचाऊ बा दूबी डे लेने दुएगा ले वे फयागु रोम्या फयागु रोम्या का नरोगु लेने मांडी गाये शेसे याजी डे लेने दीगा ไม่ใช่ตอนแรกชื่อตะแก่ซุอะปั้มไม่ใช่ตอนแรกชื่อตะแก่ซุเล่นๆมันติเยชิดเสียยาจีโซวี้တော့พญาฉี่တော်ยิ้มมาป้องๆๆอตวินนี่เปียงพี่တော့ยောက်จ้ะถ้าจังเบิกเสียยาดิบาดิปลินอองงานป้องๆๆอจองပြောจินดีก็ซ่าอ่ะเอ้อแล้วเล่นๆติปิดတော့พญาโกတော်เนี่ยก็ตုံนี่บ่เนี่ย มาละเอ้ไม่ลงชินาลูกงุฎุกก็ไม่ท่ากูปี้ดาจีพญากูรอเนี่ยท่าတော့หมูเยล่ะครับพญากูรอเนี่ยไม่ท่าတော့มานัตก็นอกแห่จี้ไล่ตุ๊ตะติดิก็อะญาจีโหเบิกก็นัตติตาดิตะต้องจุตะต้องโซดามั่นเปียวไอ้ตาว่าก็มาละหมอบบ่กูนัตติตาฤอะญาจีเนี่ยพญาลาปี้ดอไต จีรังโกรมตู่ตะหยอกแท้ตู่ตะหยอกแท้ไงนอกก็ตะเตยเมียจียุ่งตัวตัวกัดตัวตัวมั่นกันแล้วตะเตยโหลจินน่ะเนี่ยมานะกะถ้าเราดูก็ตะเตยถูไล่ดีบะเลนมะรูไปโอ้มานะกะออไล่อะมะลีฮอริปะเลนมานะจีไปเลยนอกก็นอกก็ตู่จ้วยมวยเปกันท่าเนี่ยแบ็คกราวด์ก็ก็ เบกราวด์ဆိုတာသူများပြောလို့ပြောတာကျုံမသိဘူးနောက်ကဟာတွေနဲ့တူပါရဲ့ပြောတာရတာဟိုဗျเบกราวด์ဆိုတာနောက်ကဟာတွေပေါ့ခင်ဗျားတို့လည်းသိကြပါတယ်ကျွတ်တို့တော့ပြောတာကြားဘူးတာနဲ့ထည့်ပြောရအင်္ဂလိပ်စာကလည်းသင်မှုတာမဟုတ်ဘူးမသင်ဘူးပဲမလို့ BA လောက်တော့ကျုပ်အောင်ပါတယ်ဘီအေအောင်လဲဆိုလို့အထင်မကြီးနဲ့ဘီနဲ့အေနှလုံးနဲ့ပဲအောင်တာတပြင်းမသိဟုတ်တယ်ဘုန်းကြီးဟုတ်လားပြောတာကိုဗျ นาดีดาตะชั่วละกุสกามหมอกแฟนเนี่ยละอยู่ๆต้องนี่จ๋าดิอะญาจีบ่อะกูจี้มาละเตียนน่ะเปยดาฮอดิ่งโผดะมัดดาวายาหนึ่งปิ่นหิวายาหนึ่งปิ่นที่มาลินวายาตะเวนผ่องน่ะยินเตียนน่ะเปยดาจีดีมีลินมาลินครับอะริวายาเปลี่ยนที่ไล่ดอมีป่วนมะล่ะกูล่ะครับอะริสกามีสกากูหลูดิก็ตะชั่วกุสกามหมอกอยู่ต้องน่ะชื่อเด้ ไอ้งามมาทีเนี่ยกว่าแหละทีไม่ป่วนตัวมั้ยลูทีโลไม่ป่วนหลอมไม่จะเป้กุมมาหมดคราวนี้ต้องญาติต้องญาติงาทีโลอะต้องนုံโยเลดิโลป้อเตียนน่ะเปยดาบุงนี้แล้วเวอะกูซ้ําไปโลแท้เปียอย่างนอกก็ไกลเบกระดองสุดานอกก็นัดสิตาดิป้อทีโลนัดสิตาดิก็มันนัดจีป่ายน่ะเดมันนัดจีป่ายเนี่ยโลนอกก็ไว้ปี้รอตะเตเป้ไล่จ้ะรอ ไก่โกรมะจุกกะตะเตศีบิขะมะเวกะตะเตเปียวาพะยะตะติตองพะยะกุรอมะตะติตองเนาะพะยะกุรอมะกะบ้ามาไม่ปะผู้ปะยิกะเมจีละถอกปะบาเลเปยดาจิพะยะกุรอมะบาละถอกปะบาเลเมจีละถอกปะเดเนาะจุตุ อะคุไม่ตะกะเตยาบัวเป็นเหยาะจ้ะเนี่ยอืมอภเวสุอภเวสาดิขะยารู้ปิゅเดกุโตดานะดิละดิโลเวเมจีละถ่องปะยามันกฤษบาเวพะยากุรอมะกะมันนางาพะยากุรอมะสิเลติชินะกะบาตะไทชิปินชินะกะบาตะไทตะแทชอกตินชินะกะบาตะไทปารมีอนันทา ဖြည့်ပြီးတော့လာခဲ့တာဒီပလင်လိုခြင်းလို့ဟောဒီပလင်ရအောင်ငါပါရမီတွေဖြည့်ပြီးတော့လာခဲ့သကွယ်မန္နငါဖရာအလောင်းတော်သည်စရိယ30ပါးစွန့်ခြင်းကြီးငါပါပါရမီ70ပါးအပြား30ပါးပါရမီတို့တွေကိုအပြား30ပါးပါရမီတို့တွေကိုငါဖရာဖြည့်ပြီးတော့လာခဲ့တာဒီပလင်လိုခြင်းလို့စရိယ30ပါးဆိုတာတရားနာပရိသတ်ကြီး ကျွတ်တို့လောကထစရိယညာတထစရိယဗုဒ္ဓထစရိယ
哎，咱们马路新兴的包装，手机上给咱老板来瞧一瞧。太阳皮昂来进到木的，那到我的啊，多来进到木的，水牛的啊，多来进到木的。哦，哎，那个生意啊，都蛮可怕的。太阳皮昂来进的，那到我的多来进的，水牛的多来进。送你你阿妈出来那边，哪来阿婆？该这样那边的哪个手机上嘛？必须欧沙古送进。去了哪哪古应阿古送进？大大米古送进。麦芽古送进。阿大古送进。哦，哎，你孙金你阿爸过来送到木盖巴子，买了没有？咋子？弄得看八十米菜花出来，看着碰你表哥，亲个伢娃不给咋？咱能对脸上的看嘛？别人屋里那边什么？看地的什么人？他那没都被看地的了吧？哎，八十米菜花，咱那啥茶杯了？第八十米菜花不要皮个？哎，八十米菜花啊，别总在皮抓崩的，碰见那边有没不？咱那八十米，咱那五八八十米，咱那八十米差八十米，咱那八十米出来个大米伢，把黑的皮皮欧啥的给露出来，咱那八十米，前来那那过沿岸的个片刀口里面弄那个啥炮灰都露出来，咱那五八八十米。啊，别个路个的，他那巴拉玛查巴拉米，哎，你巴拉米东巴呢？可能啊，巴拉米菜娃个苗来着，菜个东呢苗着不老中些子，哎呀，啊，别东在撇开，哎，你十里亚东嘛，所以你阿巴巴拉米菜娃，啊，别东在了，阿皮皮着拉开了，好的不能路见路，妈呢？我怕呀，俺老多日子以后为咱的哑巴娃，闹送他喽。待那别着个年头，别着问个娃，问个娃都要哦。年头看呀，哦，先就着以后来录个的，别是欧啥的，我来录个的。别着，我也那么单亲那抓着，跟那山里可怜，咱咱们那要过来录个的。没呀，皮带没里没不呀过来，他家门旁边的不拿俺阿婆呀，俺老老的路个人，俺们老路为买路嘛，七路路咱们好，没在哪路路咱们好，没进哪路路咱们好，反正我俺难得我干嘛进路，咱们家的我阿婆呀，俺老老的送不着路个人嘛呐。妈家老不也在以后可能都咱都没得吃的出来，这都不要老脑子爱你的老师。为什么要不要嘛，这都不要老脑子。咱都没吃了路上嘛不分。不拿下路那就那个用笔就变出来了，可没有成变一样。我来到来的对人的干你的命来着。对啊，对比人家一家。新疆里面的最便宜的价的牌子，可伢都咱都没吃得出来，这都不要老脑筋的，心都没压吧？压吧，那牌子去。哎，可伢都苦，咱都没吃的，没办的，咱都没得给我们吃苦那牌子去。吃白买肉，咱都没得像价的便宜，最便宜伢不能看价不？八万五最便宜价的，最不稀罕。那地球有面一张我都看呀，还有俺老老以为咱的压力对一地地的面一的家，咱老吃得家的个你比如咱的话俺难得一对爷爷实实地大大米对我路给我大大米的成就着急，俺里有大大米的成就着急，别是没压力吧路给中啊，俺里学个家呢也在差比着我不给的这个提马机挂喽，太阳谷上面干捏几个在这出把笔，别的地方在这出中捏几来钞票。
你一个头不要着，我帮着你三个皮来到里，不一般的那未来那表情表不满那几满那门呢啊，先兄弟着本来别把里面着同你表么高中呢读到王楼么里呢那未来那里满那几啊，先兄弟着本来别把里面着有的瓜还得带没那不能说还得带没乌龟这边嘛那几还得带没别那几嘛那几别不啦嘛那几别都不都拉吧你牛的我们什么人呢牛的我拉着我们老爷子去牛的我们亲们还有呢啊都因为路那边呢亲爱的人打着人啊都因为说的高级拉边我的爷子去啊都因为说的那句你告诉你啊在这么苦逼的上边的前边有人啊立场写下去买么好苦恼有人啊有人啊但有人啊我吃东满戏人家嘛对几波呀然后但有人啊我吃东满戏哎你满那几吃东满戏的但有人啊有人啊往这样那边的立场写下去该你的高龙说的奶奶没有吧这个这个都乐得心老表记啊啊都人那几年乐得心个有人啊哪里是别的人啊都人那几年乐得心有人啊不老是哪里是哪里倒是这有人啊才都买手的这样那不也在也有人啊哪里是苦苦买东的对几年前就都超样东西购买困了怕了呢困了不老实的第一啊都人那几年来的时间就都慢几秒钟阳光湖北年纪较大嘛不来的时间他高龙天也没有呢培养古人家来太多个培养古人家古人家亚路北京看下的高级啊大巴为南亚后岗其他都看那个几年天没着家户啊你要收马贵家户的看那个几年大的话老干嘛西巴布其他的啊都应该的家户不要多的面积来不多的都那么个都没有老师家户的啊都应该的我报的啊都没有老师人家年为人品的我们家户说他来读呗都应说他来读呗我报说他来读呗那个学说他说哪里谈咯买了不也在这你那说的你说的有的那样子是的那说的你在过有的那是你在过有的那是的那个啊都有那几年来的是的这有的那有才都没有的宝贝才都没说你那么好看你呢地不灵啊白呢这看着看来完了受伤都没事的你那多你咱们今天来不及再去没钱吗不要过咱们不能忙咱们钱吗那个不要了带那个离家出来之后前年下代表了那么那边的我们三个目录今天要好了没有没人啊把人的那个离家出来吧没有了前年下代表了吧那他看着他前年下他他看着看着没人要他他看着看不在天嘛这不来的情况嘛你那表表多的那个不放的那个不放的出来不给大家面目的梦了那他赌博你看这就是非常地灵非常接触非常好路地呀非常地灵非常接触非常好路地呀反正不来的你那表多吧比他们没有非常过程面个其他的一般没随意披露不在天空他们没有你那个提高你没多好没站在马屋鬼的那个来你压的不行的都压你都没压不行的压你都没压的
ပဇာရန်ကုန်ပြီးနောက်ကနေလိုက်နေရတကယ်လို့သာရန်နေရင်ဟောနာပရိသတ်ကြီးသူ့အုတ်ခေါင်းဖောက်ခွက်သွားနိုင်သေးရအကြောင်းရှိတယ်ရန်နေအောင်သူမတတ်နိုင်ကဘာနေရမှာကဘာတန်းစားကဘာတန်းစားကဘာတီးပြီးတော့ကဘာပြတ်မှပြတ်တဲ့အရာဝတ္ထုဘယ်သူမှဖြတ်လို့မရပရိသတ်ကြီးအတူရင်ပဇာထဲငုံပြီးတော့ရန်နေရင်သူ เนลายัดเนอองตูตะไหนล่ะตะเกซูยินตุ่ละตะสิ้นหลอกชื่อเนลากระบ้อไม่จะหลูเมียนละวาเนี่ยเปี่ยวจะไหนเลยอาจารย์ไม่ရှိหูล่ะไม่ရှိหรอกครับชื่อดาบ้อครับละตะสิ้นหลอกนี่ตุ่ปุ๊กชะมั้ยสิยินเปี่ยวจะไหนอย่าอาจารย์ชื่อดาบ้อชะไหนมาบ่ละโซดาอ้อกกะจี้ดอบะกันเมียหลอกชื่อเนโซดาเนบะกันเมียตาตาชื่ออ้อกกะลั่นจี้หลูเตียนะเปี่ยวจะ มีรีบ่มีรีบ่ဆိုရင်လက်နေဟိုဘယ်နဲ့ဟိုဘယ်နဲ့ခန်းဒီဘယ်နဲ့ဟိုဘယ်ဟိုဘယ်ကျော်ပြီးအဲ့ဒါမှာအဲ့ဒီနေလာကိုသူလက်ဝါးနဲ့ပြုတ်ကြအောင်ပရိသတ်ကြီးပုတ်ချနိုင်ရဲ့လားချနိုင်ပါဘူးပရိသတ်ကြီးပုတ်ချနိုင်ရဲ့လားချနိုင်ပါဘူးရနိုင်ပါဘူးဂျန်လောက်ကြီးတဲ့ကောင်ကြီးကတောင်မှနေလာကိုလက်ဝါးနဲ့ပြုတ်ကြနဲ့ပြုတ်မအောင်ပုတ်မချနိုင်ပါပဲနဲ့ အခုတော့ဟိုလူတွေကလာဘောတိုက်တယ်မယ်လို့ပြောနေပြီအဲမလို့တဲ့တော့ဒါပတိကိုယ်တကာဓမ္မတွေဆိုတော့နည်းနည်းသတိပေးကြရမကြည့်ရှောင်ရလာစားတဲ့ရဲ့တော်ကြကြတရားနာပြိသာလာဘောကျွတ်တို့မိထားလန်းနေပါလေဖောက်လို့ခေါင်းပေါ်မိကြီးခဲတွေပါလေကြာမှာကြောက်ရတယ်ကိုဒါကြောင့်ကိုယ်တကာဓမ္မတွေဆိုတော့ဘုရားဘာသာတွေနည်းနည်းသတိပေးထားရ ดาวดาวเตียนน่ะปริศาจีเนลากะบาเป็ดมาเป็ดเตอะยาวัตถุบะซูมาเพ็ดลุไม่ยาปลาปริศาจีครับพี่รอจุกก็แลเนเนเม้บาเดปริศาจีดีลับเป้มาหมอหมอตะจะเดลุสู้รอจุกเม้จีดีดีจุกรีบาดิหมั่นม้องบะลองหยอกกะเลยหมั่นน่ะติ้งเนาะต้งติ้งหลอกตะซวาบิลุเปียวเดปริศาจีตีรีจาจาตีลุละอะจาละรอไม่ตีบุบ่จุตโตละเลพันดันซีเนยะดาโก အဲ့ဒါလို့မိုင်300ကျော်လောက်ရောက်တယ်ဆိုတော့ကျုပ်ကစဉ်းစားဒီလက်ပိတ်မှန်ကကျွတ်တို့အောက်ကနေကြည့်ရင်တရားနာပြည်သားမြင်းမို့တောင်က800လေးတောင်ရှိပါတယ်တောင်စဉ်900ထပ်မှအမြင့်ဆုံးဖြစ်တဲ့ယူကန်တို့တောင်ကကျွတ်တို့မြင်းမို့တောင်တဝက်ရှိမြင်းမို့တောင်တဝက်ဆိုတော့မြင်းမို့တောင်က800လေးတောင်800လေးတောင်တဝက်ခွဲလိုက်တော့ပြည်သားကြီးယူစနာဘယ်လောက်ရှိ400နဲ့ထောင်ခင်းပါ အဲ့ဒီ400ထောင်ရှိတဲ့ယူကန်လို့တောင်ထိပ်ကနေလာတို့လက်ရရလှည့်ပြီးတော့သွားကြဒီတော့တရားနာပရိသတ်ရေယူသနာပေါင်း400ထောင်မြင့်နေတဲ့နေလာကျွတ်တို့မိုင်ပေါင်းနဲ့တွေ့ကြည့်မယ်ဆိုရင်900ကျော်ချောက်သိန်းလောက်တော့ရှိမှာမို့ဒါမှန်ပြောတော့မှန်ပြောအိမ်ကျွတ်ကြည့်ပေါ်ပြဘယ်လောက်မြင့်နေဆိုတာသိချင်းရယ်တယူသနာကို73ပိုင်ရှိ ယူသနာပေါင်း400ထောင်ကိုတယူသနာ73ပိုင်မြောက်ကြည့်ပေါ့အဲ့ဒါအိမ်ကျတိတိကျကျသိချင်းကျုံမမြောက်နိုင်ဘူးလေကျုံမြောက်လို့လေတရားဟောရမှာမဟုတ်ဘူးနောက်ဒါကြောင့်900ကျော်ချောက်သိန်းလောက်မှန်းပြောတာပါပြိဿပူဇင်လက်ပုံမှာလူဂျင်လက်လူမှာပါဒါကြောင့်နေလကကျွတ်တို့နေရာကလှမ်းကြည့်ရင်မိုင်ပေါင်း900ကျော်ချောက်သိန်းလောက်မြင့်ပါသည် ကျိုးရုကသုံးသိန်းကျော်လောက်တက်ပြီဆိုတော့ကျုပ်ကစဉ်းစားတဲ့အထက်ကကျော်သွားလောက်ပြီးထင်တယ်။မှန်ကြီးရတာကိုဗျ။နောက်ကတော့တရားနာပရိသတ်ကြီးဒီမဲ့ဟိုကဘာဥစ္စာတွေကဖြစ်ပေါ်လာတဲ့နေလဘယ်သူမှဖြတ်လို့လည်းမရပါဘူး။ကပ်ပါထိတိအရာမှလည်းဒီလကပါပါတယ်။ဒီတော့ကောင်းပြီလေနည်းနည်းလေးတရားနာပရိသတ်ပြောရအောင်။ ကဲကူတန်ကိုနာကုန်ကသဘာဂေါရမဖယောင်း၅စုပွင့်တဲ့ဟောဒီကဘာကြီးမှာဖယားလေးစုပရိနိဗ္ဗာန်ဆံခဲ့ကြပါပြီ။စံပေမဲ့လို့နေလာကတော့ဒီအတိုင်းပဲပြိဿ။ဆန်းလေးဆန်းလာ။မဲအဆိုးလေးတောင်ရှိသေးပြိဿ၃ရက်လာကြတော့ပါတဲ့။လက်သုံးနေဖို့ကွာ။နော်ဖိုးကြီးလည်းသိပါတယ်။ငယ်ကျုံးငန်တာပြန်စင်းစားမျက်ခုံးလေးကြည့်ကြည့်ပြီးတော့ သုံးရလားခုံးမျက်စာပုံပမာဆိုတာဒီပေါ့ဗျာအဲခင်ဗျားတို့ပြန်စင်းစားသိပါတယ်အဟုတ်သုံးရလားကြတော့ခုံးမျက်စာလေးတိုင်းပဲတဲ့
เออแล้วฉันเนี่ยทั้งมีเตียงนาบิกตาลากะปิ่ได้เยลาจีนี่จ้ะรอลาจีวายลาบิเตลาบิเปยตาจีลาจีนี่บะซูตูเนี่ยทุโลลาจีเป่งเนี่ยดาเมียนบูโรเมียนบูบ่าวฮ้อปิ่ได้เยปิ่สุ่ดได้เยจ้ะรอสุ่ดตัวระบิกตาจีสุ่ดได้โซดายอดตัวแต่พี่ๆย่อพี่รอตัวไล่ตาลากวนนี่โซดเนี่ยจ้ะรอบิกตาจีลาเมียนอะเรล่ะ อันนี้เนี่ยบะซูซวยทุบปะနိုင်เลยตรงนี้ซะมะปะနိုင်มาบุซันเดยะซันปิ่ได้เยปิ่สุ่ดได้เยสุ่กวยได้เยกวยปี้รอลาแก่ได้ทีเนล่ะกะบาอู้อสะเรงะทีใต้มาเวกะบาเป็ดติอธิตูทีใต้เนบาเล่มเวบะซูเพลโลมะมะยาตะบ้อป่าวล่ะพี่ซะจีทีรอจုံนี้ญามาตังกาตะถองเนี่ยอเนกะซาตินงะ ท่านธรรมอุเสรีพญาบวยมาจุ๊ดเตียพ่อลงอ่ะอ๋ออุเซนค้างเงินเนี่ยอุเซนนี่ตะบ้าก็จุ๊ดกูช่องป่ะเลยจุ๊ดตัวก็เลยเตียนาพี่ตาปิฏิกะต้องมงทุ่งลงหมวยเยโลหน่องไหนนามะหุบတော့จุ๊ดตัวตะบ้าไม่ปอกได้กฤษฤาดิมาจุ๊ดตัวเนี่ยสาต่อเนี่ยเสียรอตังการอดิกูจุ๊ดตัวช่องอย่าป่ะเนาะอะกูติปิฏิกเสียรอพญาโลเอกมหาปาลีตาเสียรอพญาจีดิโลตาญาพุ่นจีดิโล อะคุมาเลမျိုးပေါ်မှာจွတ်တို့အမိတဲ့ဟဲပြုတ်ထားတယ်จွတ်တို့စတက်ခဲတဲ့စာကြဆရာတော်တွေတို့ဓာတွေကိုจွတ်တို့ရှောက်ရပါจွတ်တို့လည်းမှီတလောက်နဲ့ဟောနေရတာဘိက္ခာတတ်လို့ဟောနေတာမဟုတ်ဘူးจွတ်တို့တဲ့တတ်တဲ့ဆရာတော်မင်္ဂါတို့တွေကဘမကြီးမှာအများကြီးရှိဒီတော့จွတ်တို့မှီတဲ့ညာမှီတဲ့အရာဝတ္ထုကြတော့ဆရာတော်တွေရှောက်ရဒီထဲအကျုံမင်းကတိပိရိကဆရာတော်ဘုရားကြီးဥပ္ပစိတ်တာဘုန
就都在那在开铺的，就看开门干那里的，我也是老娘。哎，莫讲那嘛多，比如三点钟啊，五班地耶。哎，五班地耶，就都哎个嘛班地的五早五夜，就都学校上五班的话，一边那么木跟啊，五班的话也，地皮里个下着不下耶，哦，就都不考古个，再有风景片的，湖南地也下着不下耶。下着一点从下着，就讲俺从个零零两片的了，就讲地皮里个下着不下小米。下到平安的湖上，这边到是红泥屋，这都哎五班的话也，啊，这都某帮那个也弄个三千里的，这都在那在开铺的，就看开门干那里的，我也是老乡。哎，你某帮那嘛话比如三点钟啊五班里也，哎，五班里也这都哎个嘛班里的五早五夜，这都学校上五班的话一边那么木跟啊五班的话也，地皮里个下到平安也。哦，这都不考古个，什么样八一月间的楼里头，楼这楼没了，前头还有几个嘞，几个毛个嘞？怪俺楼里头的墙头把屋地不挖个面，被人那边那砸里面皮么烂路？哦，前头还有几个地路没修嘞？地路没修到，俺的古着个，马来的皮啊，马来的皮啊，啊，新皮啊路皮啊皮啊，手皮着古古的路，这皮着哈。并不认为叫成都过着以后五多年吃不了小铺吧的便宜的新不要的啊新不要的过着嘛不打出比着路里过关的啊新不要过着嘛不打啊最后把的那不要路的比着小鸡巴的哎那路小鸡着叫成都过着以后嘛后铺来嘛不要不便宜后带来嘛不要不便宜的高了没人物高了没人物不要哎他的比较没见到他小到了地带没不要的嘛都没漏漏到的比较谁车哎妈的抓不要不要走比较过过你的路的妈的抓我来问哎阿库那真小鸡的叫天路过了的嘛都没漏风景起好小路戏也闹片我把土马的路里的要马的马尾手臂的地都弄有路弄路下着不下我都没路风景起好小路戏也闹片我把土马的路里的要马的马尾手臂的地都弄有路弄路下着不下路的比较多的路面的片里的一对不下咋着一行片里的一行的话都一行没来一下一行没不下一行白手印乌子地拉的他压大肉皮皮被卡布给汤泥巴裂个呢他压大肉一行的巴个
ဖယားကိုဒီလိုဒီလိုဒီအသုံးနှုံးမျိုးတွေကိုပြောတယ်ဆိုရင်တော့ဥဇတိလားတဲ့ထိုပုဂ္ဂိုလ်ရဲ့အပေါ်မှာဝေလဲမဝေပါမှနဲ့ရှင်းလားမရှင်းညင်ပါနဲ့စဉ်းလားမစဉ်းစားပါနဲ့မျက်နှာချင်းလဲမဆိုင်ညင်ပါနဲ့ဥဇတိအဲ့ဒီပုဂ္ဂိုလ်တန်မြင်ညမဟုတ်ဘူးဥဇတိလားရေတဲ့ဆရာဝန်ကောင်းကောင်းကြီးတွေနဲ့ဓမ္မနေပါရရိုက်ပြီးတော့စမ်းသပ်ဖို့ကောင်းတယ်ဟောမနောပညာရှိစကားကျုပ်ဆက်လင်းလို့ထည့်ပြောနေတာတိပညာရှိစကားကျုပ်ဆက်လင်းလို့ထည့်ပြောနေတာတိပိဋကဆရာတော်ဒီတိုင်းမရှိဘူးပါအဲ့တော့ကျုပ်ကရည်တာဘောပြေတာရည်တော့ဥစိတ်တာကဥစတိလဘာသဘောကြတာလို့ ਨੇ တပိတော့ရိပ်မိပါပြီခရားလို့ဓမ္မနေပါရရိုက်ပြီးဆရာဝန်ကောင်းကောင်းကြီးတွေနဲ့စမ်းသပ်ကြည့်ဖို့လိုတယ်ဆိုကြတဲ့ကူကတရားနာပိသအုံနောက်မကောင်းဘူးနှလုံးမကောင်းဘူးရှင်းရှင်းတော့ပညာရှိမလို့ပြောမကောင်းလို့ယူနေတယ်လို့ဆိုလိုက်ချင်းပါပြိဿဒါကြောင့်ကျွတ်တို့အဲ့ဒါလိုညံမမီတဲ့ကိစ္စတွေမှာအင်မတန်ကြွန့်ကျင်တော်မူကြတဲ့ဆရာတော်တန်ဃာတော်ကြီးတွေစာကြဖုန်းကြီးတွေထားမှာကျွတ်တို့လည်းမေးမြန်းယူရသမျှပြိဿဒါကြောင့်အဲ့ဒီတုန်းကဦးစင်းလေးတစ်ပါးကကြုံမေးတော့ကြုတ်ကလည်းကြုတ်သီးသလောက်တော့ဖြေခဲ့ပါတယ်ပြိဿအေးကွာလို့ညကြတော့ငါအတူရင်အဲ့ဒီကြမှာမင်းနှာထောင်ပါလားလို့ငါသီးသလောက်တော့ဟောသွားမှာဗောလို့ဒီလက်ပိတ်မှာမဂျိုရုတက်တယ်ဆိုတာလက်ပိတ်မှာအကြောင်းကိုတပည့်တော်သိကျင်လို့တဲ့မင်းကဘာလို့သိကျင်လာတော့ဆိုတော့တပည့်တော်ဆုံးကအိမ်ကဒကမကြီးကလက်ပိတ်တော်ဆုံးကအိမ်ကဒကမကြီးကလက်ပိတ်မှာမဂျိုရုတက်တာရောက်တလားလို့မေးနေတယ်အဲ့ဒါတပည့်တော်ခြာလပတ်လေသွားလို့တဲ့ဟောလွဲပါတယ်ကွာလို့အရှင်မရလွဲနေတပည့်တော်ခင်ဗျာတဲ့အုံနောက်ကိုကြိုက်သွားတာပဲမကြိုက်ပါနဲ့ကွာလို့ဒီလိုမေးပေါ်လို့သူ့ပြန်မေးရတယ်တပိတ်မမဂျိုရုတက်တာရောက်သလားမေးတော့ဂျူတက်တာရောက်သလားမေးခမရပြန်မေးလပိတ်မမဂျိုရုတက်တာဒကမကြီးမြင်ဘူးသလားလို့မေးပေါ်လို့သူ့ဖြစ်မှာပေါ်ဗျာအေးလေသူ့မင်းကလည်းဒီလိုပြန်ပြောပေါ်လို့လပိတ်မမဂျိုရုတက်တာဒကမကြီးလည်းမမြင်ဘူးဘူးကျုပ်လည်းမမြင်ဘူးဘူးမမြင်ဘူးတဲ့အကန်းချင်းခမရဘာပြုမဲ့ကျုပ်မေးတော့လို့ပြောပေါ်လို့ကျောင်းကဒီတိုင်းပဲစုပြောလိုက်ညကြငါထဲ့ပြောပါမယ်ကွာဆိုပြီးတော့ကျွတ်တို့သိသလောက်နဲ့ဒီလောက်ထီအောင်တော့ဖြင့်ဘုန်းကြီးတို့ဟောခဲ့ဘူးပါတယ်ပြိဿလမ်းပိမမောဂျိုရုတက်တယ်ဆိုတာမရောက်ဘူးရောက်တယ်ညင်းနေကြရလို့သလားပြိဿကြီးဟောကို့အလုတ်ကဟုတ်ရလားပြိဿဟုတ်ပါပါမညင်းရလဲကြဘုန်းကြီးတို့အဖြေကတော့လေအဲ့ဒီတုန်းကထဲ့ဖြေခဲ့ဘူးပါတယ်လမ်းပိမမဂျိုရုတက်တာရောက်တယ်မရောက်ဘူးဟိုမင်းလို့ရှိရင်ဘုန်းကြီးတို့အဖြေပေါ့ကြည့်ရင်လည်းယူသွားကြမရောက်ဘူးလည်းမပြောဘူးကျောက်ကရောက်တယ်လည်းမပြောဘူးကျောက်အဖြေကတော့ရောက်ရင်တော့ရောက်မှာပဲဒါပဲရောက်ချင်ရင်မဟုတ်ဘူးတော့ဗိဇာကြီးရောက်ချင်ရင်ဆိုရင်တော့လမ်းပိမမရောက်ချင်လို့သာရောက်ရင်ကျောက်နေချင်းရန်တစ်ခေါက်လောက်သွားကြရောက်ချင်ရင်မဟုတ်ပါဘူးရောက်ရင်တော့ရောက်မှာပဲဒီတော့ကျုပ်စကားမပြီးသေးဘူးပေါ့ဗျာရောက်ရင်တော့ရောက်မှာပဲဆိုရင်ပရိသတ်ကြီးမရောက်ရင်တော့အဲခင်ဗျားတို့ပြောတာလို့ပေါ့ဗျာသိတော့သိပါတယ်ကွာဒါပေမဲ့ဆိုတာလို့ဆုံးတယ်ရောက်ရင်တော့ရောက်မှာပဲဆိုရင်မရောက်ရင်တော့မရောက်ဘူးအဲ့တော့တရားနာပရိသတ်ညင်းမနေနဲ့မရောက်ဘူးရောက်တယ်ဟေးလာပေးမမဂျိုရုတက်တာရောက်တယ်ကွာဒီလိုပြောတဲ့လူကြတော့ဖြေလိုက်ဖို့အေးကွာရောက်ရင်တော့ရောက်မှာပေါ့ဟာမင်းရောက်တယ်လို့အေးလေရောက်ရင်တော့ရောက်မှာပေါ့ကွာဒီလာပေးမမဂျိုရုတက်နေပြီကွာခုမရောက်ရင်တော့မရောက်ပါဘူးကွာဟာမင်းလည်းမရောက်ရမှာတော့ကွာအေးလေရောက်ရင်တော့ရောက်မှာပေါ့ကွာအိုင်းသူ့ဖာသူဦးကြောင်ကြောင်ကိုဖြေရောအငင်းမနေနဲ့တော့ကျွတ်တော့မြင်းညာတော့ယုံတဲ့လူနဲ့မယုံတဲ့လူလောက်ဖိုက်ရဆိုင်ကူတက်နေပြီကွာကူမရောက်ရင်တော့မရောက်ပါဘူးကွာဟာမင်းမရောက်ရမှာတော့ကွာအေးလေရောက်ရင်တော့ရောက်မှာပေါ့ကွာအိုင်းသူ့ဖာသူဦးကြောင်ကောင်းကိုဖြည့်ရောအငင်းမနေနဲ့တော့ကျွတ်တော့မြင်းညာတော့ယုံတဲ့လူနဲ့မယုံတဲ့လူလောက်ဖိုက်ရဆိုင်ကလထိုင်နဲ့ရိုက်တာဆေးယုံတင်လိုက်ရဗျာတပြားမှလည်းမရဘူးတစိမှလည်းမဆက်ရဘဲနဲ့ဘာလို့လို့ရန်ဖြစ်ချင်ကြတော့ဒါကြောင့်ကျွတ်တော့ဖြေကတော့ရောက်ရင်တော့တောင်းပါပဲမရောက်ရင်တော့မရောက်ဘူးနော်ဒါညင်းနေစရာလိုလည်းမဟုတ်ဘူးလောကစိန်နာနတ်စိန်နာလောကကြီးအကြောင်းဆိုတာကြံစီရင်ယူသွားမယ်ပြိဿကြံစီရင်ယူသွားနိုင်ကျွတ်တော့ဟောအဲ့ဒီခင်ဗကနိုင်နေတုန်းကစာကြဖုန်းကြီးကိုကျွတ်တော့အခုပြန်တော်မူသွားတဲ့မိုးရဆရာတို့ဥပညာကိုကျွတ်တော့ရှောက်ဘူးပါအဲ့ဒီ
ဒီဥပ္ပံညာဝိจิตတို့လျှောက်တော့ဖရာလို့တပည့်တော်တို့ဟိုဘက်ကငါးပါးဒီဘက်ကငါးပါးဖရာဖရာကမြတ်တယ်တရားကမြတ်တယ်ညင်းနေကြလို့ဖရာသူများတွေပြန်သွားကျွတ်တော့မပြန်ဘူးမောင်ရင်းတို့ပြန်ရလေတပည့်တော်တို့ဖရာဟိုဘက်ငါးပါးဒီဘက်ငါးပါးဖရာကမြတ်တယ်တရားကမြတ်တယ်ညင်းနေလို့ဖရာဖရာဖြစ်တာလေဒီတရားကျင့်လို့กว่าတရားကမြတ်ဟိုငါးပါးလည်းမဟုတ်ဘူးกว่าဒီတရားတွေကဖရာကဟောထားတယ် ဟေးဖရာဟောမှာမဟုတ်ဘူးကွာတရားကူအရင်တုန်းကရှိနေဒီတရားကျင့်လို့ဖရာဖြစ်တာကွာအဲ့ဒီညင်းနဲ့အကြောင်းလျှောက်တော့စာရဖုန်းကြီးကကျွတ်တို့ဘာပြောတဲ့ထင်တော့ပြေးတာဟဲ့မဟုတ်ဘူးစင်းတို့ကလည်းဘာလဲအယူတွေအယူတွေဟောကျွတ်တို့အယူတွေဆိုပြီးကြောင်းပေါ်ကနှင်ချအဲ့ဒါကျွတ်တို့ကကြောင်းကြတော့ဟိုဆရာတော်ကိုလျှောက်ကြည့်တပည့်တော်တို့ဖရာလို့ဒီလိုစာရဖုန်းကြီးကိုမသိလို့တပည့်တော်တို့သွားမေးတော့
ကျန်တော့ဒီရောစင်ရောကမ္မဝိပါကိုအစိမ့်နေရောမကြံစီအပ်တဲ့အရာတွေဆိုတာမကြံစီတတ်နဲ့ယူရင်လည်းယူရတဲ့ရံဖြစ်ပြီးတပ်ပွင့်ရိုက်ပွင့်ရင်လည်းဖြစ်တတ်တယ်ကိုယ်အလုံးမဟုတ်ဟောဘဟုတုဒ္ဒဆက်ရင်းလို့ကျွတ်တို့ထည့်ပြောတာပါကဲအဲ့ဒါတော့ဖြစ်အောင်တရားနာပေးစားရေဘယ်လိုမှဖြည့်စီလို့မရပေမဲ့လို့နေလာကိုပါဇာထဲငုံနိုင်တဲ့အတူရင်းကြီးကဖျားထံလာပြီလာပြလိုက်အထဲငုံနိုင်တ
Sashi down of Shire Payalego, Nazwabi or Puyama, Kanyang Babi, Sashi Manako Nazwabi or Puyama, Kanyang Babi, Aduye Manakoya, Adami Manakovari, Adami Manasura Bali, Yamalu Yoro, Bowenin, and Chiriato Devia. Dumyanagun and Nanshin Biro Gila and Goa, Dumyan and Yadelutina, but the other one is a Pita Vareja Ritaja. They are out of the Bogo in Malapita Vareja, so take that look down Horan Niyama. ကံရင်ရဲကကျွေးရုံရှိတော့ဒါပြပါလူသေးရင်းမရေပြမင်းတို့နဲ့ဒုံနဲ့မတူဘူးတရားအားထုတ်တဲ့ယောဂီရင်ပဲလို့မင်းတို့တဲ့ငါတို့ကအဆင်မြင်ပြီးညာမြင်ပြီးငါတို့ကမင်းတို့နဲ့မတူတရားပေါက်သွားပြီလို့သူများနဲ့ကိုယ်နဲ့ရှင်ပြီးတော့အထင်ကြီးလိုက်ရင်အတ္တမိမာနာကုန်းတင်တယ်လို့ခေါ်တယ်နေပါမဝင်နိုင်ပါဘူးတဲ့တရားအားထုတ်တဲ့ယောဂီတို့ဆက်လင်းလို့ထည့်ပြောတာ ဒီတင်းနေတာမဟုတ်ဘူးရှောင်းကျင်းနေခြင်းလို့ထည့်ပြောနေတာတကယ်စေတနာနဲ့မှန်လားပြည်သားကြီးမှန်ပါဗျာကကြည့်ဗျာအသူရင်ကအမေငါတဲ့ကြီးတာလောကမရှိဘူးတဲ့ခေါ်တော့မှဘုရားဆက်ရှိတောင်းတော့ငါငုံဖူးရမှာခါးညောင်းတဲ့ရေဗျာအတ္တမိမာနာပေါ့အဲ့လားပြည်တရားလာပြည်သားသူရင်ကြီးအသူရင်ကြီးခင်းလာတော့ဘုရားကိုတော်များကသူ့မလာခင်ထဲကလာမယ်ဆိုတာသိဟဲ့ဒီတော့အနန္တရောင်သောထုတ်အရှိအုတ်ခေါင်းထားအနောက်ချ
人我龙娘来他路交到那道那边我龙娘唱他人口目开当然我龙娘唱他路没得要路面的听里面的人家们笑他人家来问我们家唱他的路他有面的听里面吗他人不要啊谢我看他啊闹起比比的话娘找我来要我们来路路都都弄来哎来的报价啊对呀啊对呀听他有面的要路面的听嘛收路俺们都是要来到培养古人家也欧康龙啊谁是叫我拉提其他的话老师叫我拉提啊都要要来到培养表我记得里面听了都能来你的都培养表我你都骂骂你呢不然我来高的嘛说的爱的嘛就来牛头不要来到培养的面来哟哈到你哈嘿嘿今天都能来你的都到你天多的
တရားနာပိဿာကြီးအဲ့ဒီတော့ဘုရားကိုယ်တော်များကဟန့်ဘသူလဲတော်များကဟန့်ဘသူလဲမှန်လားဗျတပီတော့အသူရင်းပါဗျာမင်းပါကိစ္စအရှင်ဘုရား၁၈တောင်းလောက်ရှိလို့ငုံကြည့်ရလိမ့်မယ်ထင်လို့လားကအခုနေလာကြီးမဟုတ်ပါလားဗျာအသူရင်းငါငုံကြည့်လို့မရပါဘူးကွာဘယ်နဲ့ကြောင့်တော့ဗျာဟေးပါရမီဆရာဒါနပါရမီအစထားလို့လှူတဲ့တန်းငယ်တဲ့ချိန်ခါမှာအလှူကံပုဂ္ဂိုလ်ရဲ့မျက်နှာကိုမော့ကြည့်ပြီးတော့တရားပီတိနဲ့ရဲရင်စွာသာလှူခဲ့တဲ့ငါမျက်နှာအောက်ဆိုင်ပြီးတော့ညှိုးငယ်စွာမလှူခဲ့ပါဘူးကွာဒါကြောင့်ငါမော့သာလှူခဲ့လို့ငါဖူးသူမှန်သမျှငုံကြည့်လို့မရမော့လှူခဲ့လို့နေလာကြည့်တယ်လို့မော့သာကြည့်ရလိမ့်မယ်ငုံကြည့်လို့တော့မရပါဘူးအသူရေဘုရားကြီးတိုင်းမိတ်ပေးကြပြီဘုရားကိုယ်တော်များငုံကြည့်လို့ရရလားမရပါဘူးဗျာ။မရဘူးဆိုပြီးအိမ်ကျမှတစ်ထွာလောက်ကြောက်ဆင်းသူလေးချငုံကြည့်ရလားလို့မနေနဲ့ဘူး။ဟုတ်တယ်ပြောရသေးတာဂတိကတ္တဝင်လာမှဆိုလို့ကျုပ်ကတတ်တော်ထင်ရှားဘုရားပြော။ပြေတော့ဘယ်လိုဘုရားတို့ကျွန်တော်ဆိုသဘောပေါက်ပါပြီ။အဲ့ဒီတော့မှတရားနာပြေသားကြီးအသူရင်လည်းဖះလာပြီးတော့ပြိုင်တာပြိုင်နဲ့အသူရင်လည်းမနိုင်ပဲနဲ့အစင်ရှုံးပြီးတော့အသူရင်ကြီးလည်းဘယ်လိုပြေးပါလိမ့်မတော့ရှောင်းကျင်းလေးချင်းလို့ထည့်ပြောနေတာတကယ်စေတနာနဲ့မှန်လားပြိတ္တကြီးကဲကြည့်ဗျာအသူရင်ကအမေငါတဲ့ကြီးတာလောကမရှိဘူးတဲ့ဂေါရမဘုရား၁၈တောင်းတော့ငါငုံဖူးရမှာခါးညောင်းတဲ့ဗျာအတ္တမိမာနာပေါ့အဲ့လားလာပြီတရားလာပြိတ္တသူရင်ကြီးအသူရင်ကြီးဆင်းလာတော့ဘုရားကိုယ်တော်မြတ်ကသူမလာခင်ထဲကလာမယ်ဆိုတာသိဟဲ့ဒီတော့အနန္တညောင်းဆောင်ထုတ်အရှိအုတ်ခေါင်းထားအနောက်ချီပြုတ်အဲ့ဒီညောင်ဆောင်ခင်းခိုင်းပြီးတော့မွတ်တရဈေးညံလျှောက်ရင်ဝလုံးများလှဲ့ထားလို့ကြော်သွားနိုင်တော့လည်းပဲဝလုံးများထောင်ထားရင်ခုံမှုခက်ဒါကြောင့်ဝလုံးများထောင်တယ်လို့မွတ်တရလို့မြင့်နေထင်လိမ့်မယ်လေဈေးညံမလျှောက်ဘူးထိုင်ညာတော့လည်းသင်းငုံများထောင်ထားတယ်လို့ထိုင်လို့မြင့်နေထင်လိမ့်မယ်မထိုင်ဘူးခရားအရှိအုတ်ခေါင်းထားအနောက်ချီပြုတ်ပြီးတော့ဟောညောင်ဆောင်ပေါ်လှယောင်းတော်မူလိုက်လူလိုဆိုတုံးလုံးလှဲ့အိတ်လိုက်တဲ့ပေါ့ကြာအသူရင်ထင်ထိုင်လို့မြင့်နေရက်လို့မြင့်နေထင်မှာဆိုလို့အဲ့ဒါလို့လျောင်းလိုက်တော့ဘုရားကိုယ်တော်မြတ်ရဲ့အုတ်ခေါင်းတော်ကအရှိစက်ကြဝလာထိခြေရားတော်ကအနောက်စက်ကြဝလာထိအသူရင်ရောက်လာတော့ဘုရားပြောင်းငုံကြည့်ရလိမ့်မယ်ထင်တာတုံးလုံးလှဲနေတာသူဘုရားပြောင်းမမြင်လို့မှမနေနဲ့ဘယ်မလဲဂေါရမဆိုတော့အဲ့ဒီမှာဆိုလက်ညှိုးထိုးပြလိုက်တော့ဘုရားလည်းမြင်လိုက်ရောဟာတောင်ကြီးဟာကြည့်တော့တုံးလုံးလှဲနေတာကိုတောင်ကြီးထင်သွားတယ်တရားနာပိဿကြီးအဲ့ဒီတော့ဘုရားကိုယ်တော်မြတ်ကဟဲ့ဘယ်သူလဲမှန်လားဗျတပည့်တော်အသူရင်းပါဗျာမင်းပါကိစ္စအရှင်ဘုရား၁၈တောင်းလောက်ရှိလို့ငုံကြည့်ရလိမ့်မယ်ထင်လို့လားကအခုနေတာကြီးမဟုတ်ပါလားဗျာအသူရင်းငါငုံကြည့်လို့မရပါဘူးကွာဘယ်နဲ့ကြောင့်တော့ဘုရားဟေးပါရမီ၁၀ပါးငါပြုတ်ခဲ့တဲ့နေရာမှာဒါနပါရမီအစထားလို့
ลูกแกตั้งแกเดชิงคามาอะลูกันปกโกยแม่นาโกหม่อจีปิ๊ดอตระบีดิเนยเยยื่นซวาดาลูกแกเดงาแม่นาออกไซปิ๊ดอญูงแกซวามาลูกแกบาบูกวาดาจองงาหม่อดาลูกแกโลงาผู้สู่มันตะเหมงงุ่งจีโลมะยะหม่อลูกแกโลเนลาจีดาโลหม่อดาจีดาเลยแมงุ่งจีโลดอมะยะบาบูอตุเยพะยาจีใจไม่ เบิดาจีพะย่ะกูรอมะงงจีโลย่ะเหรอย่ะครับพะย่ะอืมมะย่ะวุโซบิไอ้เจ้ามาตะถาลောက်จอกซิ้นดูเลยชะงงจีย่าลาลงมะนี่เนอูหอดเดเปียวอะดีดากะดิกะตะวินละมาโซโลจุกะตะต่อเทนชะพะย่ะเปียวเบิดาเบลโลพะย่ะโตตะต่อเทนชะจะลောက်โซตะบ้อปอกปาบิเอ้อดิโดมาเตียนาเบิดาจีอตุยิงแล้วเวพะย่ะลาปิ๊ดอเปลี่ยนนาเปลี่ยนเนอตุยิงแล้วเวมันไหนเบ้เน อสินชิงพี่รออตุยิงนี้แหละเบลูเปียบาเลยมะโตเทวดาพี่ว่าเลยเนี่ยหอดเดมึงน่ะติดตัวเนาะเอ้อเราจะโหลไปเตียนเตียนน่ะปริตตาจิคู่พระยากูรอเนี่ยหมုံยิ้นเสียได้วนเมโซดาเปญมารวยก็ไม่ยอมรู้โหลโซร่อพระยากูรอเนี่ยก็ปริตขยาชิปั้นเนี่ยยะทันพี่รอซิ้นจันหยอดปะรอมูดิ เออโลเซียนชอบอย่ารอเลยเตียนน่ะพี่ซะพระยากูรอเนี่ยญมารีเนี่ยญสีเนี่ยรอเมียนน่ะบ่เปียจตุหลูฤโลโซเว้ยเมียนมะรุหลูฤจ้ะรอมุ่งยิ้นเสขွဲจีมาอตวินก็วาดละผู่ดละตี้อ่ะญมารีเนี่ยญสีเนี่ยตี้ไล่ต่อพระยากูรอเนี่ยเฮ้ตึกตะถาตีตีกะเลผิดตัวบ่บ่ลาโล ญมารีลาเปี่ยนน่ะไหนมะล่ะลูกอะคูรอพะย่าลาเปี่ยนเนี่ยญมารีมันไหนเนาะมาอสินชิงพี่รอญมารีแล้วเว้ยเนี่ยปีบาเลยมะโตเอโกพี่บาเลยมะโตอืมเมนูอ่ะดออ่าด้วยน่ะกว่าเนาะเฮ้ๆนอกดอมัดทากว่ามันไหนหลูปีได้หลูนี่ไอ้ไอ้ไดน่ะมัดดอยูโยหมอกฮู้กว่าไกลเปิ้ลเผยอิญทุ่งไดมั้ยตีรอเตียนน่ะปริศาเยพุ่นนี่ละชาชีเด้อเนาะมาเอาไม่ได้ชีเนาะชีหนีจ้ะเว้ย อ๋อโลยิงก็ปลิ่นอ่องงั้นจุ๊กหลูจินน่ะบาปริตตะมานะอ่องยังปี้ดาบาดาใบแม้ลุติอตุยิงโนเปญมาฤโซดาจุ๊กกุฮุตุตะจิแท้เปียวยะกั้นชิ่ซะจะซุบยะพระยาโกรอมะปลิ่นอ่องมีโซจะบาซูเปตตาจิมานะจิปี้โลพระยาโกรอมะปลิ่นอ่องมะล่ะอ่องมาบาครับปลิ่นอ่องโลพระยาผิดต่อหมู่ปี้เดนเอาเตย้ามะฮ้อบุโลอาจารย์ผิดซูโกปริตตะยะงาพระยาดิเลติญชินเนกะบาตะเต้ ปาฏิมีเดဖြည့်ပြီးတော့လာခဲ့တဲ့မုံညင်းစေမြင်းမို့တောင်အတွင်းမှာရှိတဲ့မုံညင်းစေလေးဖောက်ထွင်းပြီးတော့မရကုတ်ကယူရသခဲ့သို့အင်းမတန်နဲ့နဲ့တိမ်မွေးတွေရခဲတဲ့တရားတော်တွေကိုငါဖျားခေါ်ပေမဲ့လို့လူတွေရဲ့တန်တာမှာလောဘဒေါသမောဟထူပြောသဖြင့်မောရုံရှိတော့မှာပဲလို့တရားမဟောဘူးအကြံဖြစ်တော့မြင်းမို့တောင်ပတ်လောက်တဲ့ပန်းကုန်းကြီးနဲ့ပဟံပတိကမာမင်းကြီးတောင်းပန်သဖြင့် จุดไถ่แต่วินัยก็จี้ไล่แต่เฉยคามาฮ้อปิสวะกิงาอุเมียนมาเปียเอริปิสวะกิงาอุโกเมียนหนอมูတော့พระยาโกรอเมียธรรมสัจจะเตียฮ้อจั่วတော့มีเปยตาจีพระยาบาเตียฮ้อจั่วมาเลยธรรมสัจจะเตียฮ้อจั่วတော့เมียอ่องพระยาตาจีพระยาโกรอเมียก้องเกงก็จั่วมาล่ะเฉยจินจั่วมาล่ะพระยาสุดก็ก้องเกงตุ๊ดตาเว้ยกว่าเนาะ လူကြီးတွေဖြေကြဗျကလေးတွေနဲ့ကြီးပြတ်မထားနဲ့ဘုရားကြီးဖျားကိုတော်မြတ်ဓမ္မစကြတရားဟောကောင်းခင်ကကြွမှလာခြေချင်းကြွမှလာခြေချင်းပါဗျာအာမြန်းဟာအပြောင်းလဲဒါပြန်ဒီလိုနှုတ်လိုက်ပေါ့ကောင်းခြေချင်းဟုတ်လားဗျာဒီတော့ဒီလိုတရားနာပြေကနားလည်အောင်ကြွပြောမှာပေါ့ဟောရှင်ဖျားတွေလက်ထုံးကတော့ဓမ္မစကြတရားဟောကြွလာကောင်းခင်ကကြီးကြွတော်မူကြပါသည် จุตโตพญาจ่าတော့มาฉีจินจั่วတော့หมูดิจุตโตพญาจ่ามาฉีจินจั่วก็တော့มาพญาจ่ามามาจั่วနိုင်လို့လားဟုတ်ပါဘူးจั่วနိုင်တာပေါ့พญาဖြစ်มาတော့ဒါဖြင့်ဘာပြုလို့ฉีจินจั่วมาလေจุตไถ่တဲ့ဝိနေယကိုမြင်လို့ပရိသတ်ကြီးဘာမြင်လို့ฉีจินจั่วတာပါလေพญาတောင်ကောင်းဝင်ကจั่วနိုင်ပါရဲ့เนี่ยမจั่วဘဲเนี่ยတရားနာပြိသတ်จุตไถ่တဲ့ပုဂ္ဂိုလ်မြင်က ခရတောင်ချေခြင်းကြွသေးတာจุตโตธรรมกฐิกาကဘယ်လိုပြင့်มาไล่မယ်ဆိုလို့တော်မလားပြိဿ
ဖယားကိုယ်တော်မြတ်တော်မှာခြေရင်ကြွတော်မူလိုက်ကျွတ်တူကလည်းပြင့်လို့လိုက်ရမှာပေါ့ဒါကြောင့်ခုကျုပ်ဟောနေပါတယ်တရားနာကိစ္စတရားဟောလာတာ15နှစ်ရှိပြီကျင်းနဲ့မလိုက်စရံနဲ့မလိုက်ပြင့်တဲ့ပုဂ္ဂိုလ်ရှိရင်10အိမ်15အိမ်ရှိတဲ့တောရွာလေးတွေကစကျုပ်ပင်မခံလိုက်ဟောနေပါတယ်အဲဒီလိုဟောနေလို့တရားကိုမဟောရမနေနိုင်လို့ဒီကိုယ်တော်ဈေးပေါ်ပေါ်နဲ့ငန်းငန်းတဲ့လိုက်နေတယ်တော့ကျုပ်ပေါ်ထင်လွဲပါနဲ့ကျုပ်စေတနာကိုစော်ဖားလို့တော့မရဘူးကျုပ်အခုတရားဟောနေတဲ့တရားနာကိစ္စပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကျုပ်တရားကိုနားနိုင်လို့ကျုပ်တရားမှမနာပဲဟောနေပါတယ်တစ်နှစ်လုံးလုံးမနာပဲနဲ့ဟောနေတဲ့တရားနာကိစ္စလူတိုင်းနားနိုင်ပါတယ်ကျုပ်တရားကံကျွတ်တော့ကတရားပူဇော်မဲ့ပုဂ္ဂိုလ်200ဆိုးနေမယ်ဘယ်ပြစ်နိုင်တော့မန္တလေးမြို့ပေါ်ကစကိုင်းကျုပ်ကားနဲ့လာပင်ကားနဲ့ပြန်ဖို့ဆိုရင်ကားမရှိတဲ့လူကျုပ်ပြစ်နိုင်ကားမရှိတဲ့လူမပြစ်နိုင်ဘူးတရားနာကိစ္စနော်ဒါကြောင့်မို့လို့အလုံးတရားနာပရိသတ်ရေအခုတရားဓမ္မတွေအာတရားပြတဲ့အချိန်ခါမှာပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းနားနိုင်လို့ကျုပ်ပြင့်နိုင်တာပါတရားနာပရိသတ်တရားပွဲရက်မနာပဲဟောရတာပါတရားကောင်းလို့တော့ကျုပ်ကိုတွက်လို့မရပါဒါကြောင့်နာကျင်သူရှိကဟောပြင့်နိုင်ရမယ်ဒါလို့လှည့်ဟောနေဘုရားရှင်မြတ်တော်ကြီးကြည်ပြီးတော့ကျွတ်တို့လည်းတက်နိုင်တဲ့လောက်နဲ့တရားဓမ္မတွေထာမအသိပေးရပါဘုရားကိုယ်တော်မြတ်ခြေကျင်ကြွပါပြီချင်းချင်းကြွတော့လမ်းမှာတရားနာပရိသတ်ရေဗုဒ္ဓဂါရနဲ့ခရတိသအကြပေါ့ဗျာဘလို့တွေ့တုံးဆိုတော့ကျွတ်တို့တက်ကရုံးဥပကကြီးတွေ့ပါဘေးသာကြီးဘလို့တွေ့တုံးတက်ကရုံးဥပကကြီးဆိုတော့ဒိဋ္ဌိကိုင်းရင်ကပေါ့နေမှာပေါ့မခလိကောသာလတို့ပုရဏံကတ္တဗတို့ပကုရကိစ္ဆာယနာတို့သိန်းစီတို့ဆိုတာတွေကြားဘူးသားနဲ့အဲ့ဒီကိုင်းရင်ကနေမှာပေါ့ဒိဋ္ဌိကလည်းသူတို့ရာဇဝင်ပြောရရည်စရာကြီးပြိဿာမြင်လာဟောကျွတ်တို့မခလိကောသလဆိုတဲ့ကောင်ကြီးကြည့်မှာပေါ့စီအိုကြီးထမ်းလို့တထဲလုတဲ့လူကဟဲ့လဲမယ်နော်ခလုတ်တိုက်မယ်နော်ကွဲမယ်နော်နဲ့ပြောရင်ပြောရင်ခလုတ်တိုက်လဲတော့စီအိုကြီးကွဲပါဇတ်မှမပိတ်သေးဘူးကွဲရမလားလို့တရားနာကိစ္စတထဲလုတဲ့လူကရိုက်မလို့လှမ်းဆွဲလိုက်တာလူမမိဘူးပစိုးမိပသောမီတော့ပသောကြီးထားပစ်ခဲ့ပြီးဂွင်းလုံးကျလူကြီးထွက်ပြေးအဲ့ဒါတော်ရဲရောက်တော့ဆွဲလန်းလည်းပဲခြုံနဲ့ဝင်ပြီးတော့ပသောမပါလို့ပုံနေတာကိုပြက်ရှက်လို့အဲ့ဒီပသောမပါလို့ရှက်လို့ပုံနေတဲ့ကောင်ကြီးကိုလှဲသား900ကအကျင့်ခေါင်းမာတဲ့ဖယားဆိုပြီးအိမ်ပွင့်သွားခိုင်းသူတို့ရာဇဝင်ရည်စရာကြီးပါပြောတခုတော့ရှိတာပေါ့ဗျာသူတို့ဘုရားကဥုံသေးဆုံးအကုန်ဖူးရလားမသိပါဘာမကြလိုက်ပုံတော့မပြောနဲ့တော့အဲ့ဒီခိုင်းကြကနေမှာပေါ့ဗျာတက်ကရုံးဥပကဘုရားကိုတော်မြတ်နဲ့လမ်းမှာခြုံညတော့ဥပကကြီးလှမ်းကြည့်လိုက်ကြည်သာရှိကလာတဲ့ပုဂ္ဂိုလ်ကြီးကချင်းတဲလှပါလားဟဲ့ဥပကမင်းလေဟိုဒီလောကကြီးတလောက်လှတဲ့ပုဂ္ဂိုလ်မင်းတခါမှမကြုံဘူးပါလားကွယ်လှတဲ့ဗျဘုရားကိုတပ်ပယ်တယ်ဒီပါရင်ပြောတတ်ဘူးပေါ့ဟုတ်ပါတယ်လေကျွတ်တို့ဘုရားလောက်လှပတ်တပ်ပယ်တော်မူတာလည်းလောကမရှိပါဘူးလက္ခဏာတော်ကြီးလက္ခဏာတော်ငယ်တွေနဲ့တလောက်လှလုံးလို့လည်းခင်ဗျားတို့ရှိခိုးကြတာပေါ့ရူပရူပဝိလာသကရူပအစိနိယသာယုတံဝိနေသာရကုဏောပေတံတေနမတုလာယူပါဝါဘယ်သူမှနှိုင်းရှင်လို့မရတဲ့ရုပ်ယူပကာယရုပ်အနေနဲ့လည်းတူလို့မရဘူးစကားအနေနဲ့လည်းတူလို့မရဘူးညာအရာတကောအရာမှလည်းတူနိုင်ရှင်နိုင်လည်းလို့မရှိပါဘူးရှိရတာပဲဧသာကြီးဒါကြောင့်ကျွတ်တို့ပြည့်စမသံဃာရတနာတင်တဲ့မင်းတို့မင်းတို့ကြီးရွှေကျောင်းတော်ကြီးဆောက်ပြီးတော့ကျောင်းတော်ကြီးဘွဲ့ပေးလိုက်တဲ့အတုမရှိကျောင်းတော်ဘာကျောင်းတော်လဲတုံးမဧသာအတုမရှိကျောင်းတော်ကြီးကျောင်းထိုင်ဖို့ဘုန်းကြီးလျှောက်ရှာလိုက်တော့အတုမရှိတဲ့ဘုန်းကြီးကလည်းမရှိလောကအဲ့ဒါဗမောဆုံးပြသွားရမဟုတ်လားဗျမင်းเจ้าကနာမည်ပဲလို့ပေးတော့အတုမရှိเจ้าခရဟေးလောကအတုမရှိတာဖယားတော်ရှိတာဘယ်ဖုံးကြီးမှမထိုင်ရဘူးကွာဖယားเจ้าဖြစ်စီဆိုဘယ်သူမှထိုင်ရဘူးဗျနော်ဒါကြောင့်အတုမရှိတာကကျွတ်တူဖယားခုတော်မြတ်ရှိအဲ့လိုဘယ်သူနဲ့မှမတူအောင်လှတော့ဒီပုဂ္ဂိုလ်ကြီးမိတ်ဆွေဖွဲ့ရရင်ချင်းကောင်းလိမ့်မယ်ထင်တယ်ကဲကြည်တရားနာပရိသတ်ကြီးဖယားမှမသိတော့မိတ်ဆွေဖွဲ့တော့ဒီကံကြည်ညိုစရာကောင်းပါပြီသက်ခုံတရေကြီးချလို့အိန္ဒိယကြီးကလည်းကြည်ပါပြီငါမိတ်ဆွေဖွဲ့မှာတော်တော့မထင်လဲလို့ဖယားကိုတော်မြတ်အပါရောက်တော့အိုးမိတ်ဆွေကြီး
没睡起别个叫那个走别那么个不留靠走别吃那个不走走别阿哭别抓马中呢这样那边的都要让我超过我把我中你不要没你比如不要过着那个嘿其他五个个我不要玻璃满台我抓了的我让你那个妈妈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 阿库阿卓马嘎咯每个人问到平时我给阿五个这么时间的样好卓没没错的对呀我打发也阿库阿尼路哎呀把阿库尼被那边说的这么的无法呀没错的这种那么的马车吧不不干了可怜不要过了那个都地路嘛七天就好了的地地的都要哭嘛那么的把人家偷掉了这种啊姑娘留在前看嘛来了没错的我姑娘当我压岁没错的也有一个这么个气感说的好长好耶没错的抓不着抓不着了他要顾着你这么一这样们的肯对着我这样好吧我小朋友刚得三三年没水会有那两块的人五百个不老的那些啊刚这样好吧小朋友那边一直接哎他要抓的他要顾着你干了这么事家这样好抓五百个一个培养动手的文革真的不三大秘密手机产药三大秘密手机都交叉过过他我手机买了这么一点要戏这么一点那么一个三八的别的那么一点都没差不三八路口吧的来下来那份老雷干雷路够变比了那么长那路三八咱们的肯定要加入的人就连好高就都成了那么说的我来加入了哎呀咱们好高嘛该插花不要加你哟那拍头的话你那表面的话呢插花不加入的人咱们都交叉过关插着没说几个嘿咱们今天过着一转来从没有三楼那陪可以为多少钱咱们的马车可比没说可以穿着我说可以穿着的五百个人的微白比长安卷了比别的五百个人卷了的你要看不比长安的但那看帮忙人比长老母穿了的姑娘但那看帮忙人比穿了的长安的年来呀有巧色就五百个人没当我看不别的就巧色就你没当看对了那看不及的这里站呢这几位的这都地啊这个是几个户的大把辈谁也不要把户今天面都没看户不行的耶哎操啊哎没啊啥了我这老辣这么听我啊哭点喇叭啦这老辣的操啊个领户妈妈呀也五百个没被压力没听的鬼孙兰说啊呗小车叫一从来没上来没得为飘渺我干嘛看来没干的为地产不会比别人来要这样那边子等来了挖来了那边子等来了挖来了叫要了挖肉鸟上车间的为地产比鸟上的哎呀妈这都都呢别人家谁不理谁的奥美嘛都要背后我们来讲啥哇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 别谁不理我们谁不啥哇谁啊到头快骗你呗一路插花在你孙子里嘛我三步一子某手机跟着这个变了我吃下了一碗铺币嘛硬变了高的手臂骄傲要把要不要骄傲要着我不敢去你的人家
我不敢去你那家着，哎，俺吃着你那么高木天呢，但没有嘛。小莫要着娘让切人啊，他会混进来。哈，从你来这是妈妈三番啦，到你们高那里读耶。啊，到你们高那里读耶了，切人家家那那读都太了，其他个嘞干不着干嘛？行不行？嘿，没么子来过，对了没错呀，大概啥？哦，过去呀，学面那种铺皮嘛，哎，我边买铺皮，什么样可是用完了的？什么样你们搞木天来不呀？哎，俺你们搞木瓜，什么样你们搞也什么样要个？这比较表面，什么样这比较购买片？没错，变了变了，俺要个没轱辘没下铺。哎哎咱变到乖妈好大不呀啊那比谁是要妈不不呀这比较顾没不呀妈顾呢没顾路没呀不啊要嘎嘎被卖要嘎路没有妈家里要嘎没有被卖要嘎出把拉过妈好大不呀心没呀比较嘎的松风不比妈见你的妈大哭松你来的自己妈妈啥青龙路多狗迷不呀哎乖我外几个从我杀完呢啊路路别你路。马家呢路爱的地要看没有我们杀完白地的要看过乖。他哭了西家我管三孔的家西家东安人地要看牛皮啊狗脑在打他嘿。对我的朋友他在打的你个重要的包括。记我要看了对面要看我杀完呢白地你的乖。心没要见你的慢路。哎呀面露没比哎呀哎呀哎呀大家也面试这个嘛出路。八级中不呀哎呀几位呀那没出路了哎呀几年从大呀。是不是这里头的标法不呀是不是你刚问所以这里头估计呢不呀没估计没呀不听呢怪没说变了没好不这里头谁呀这位没路在哪里在哪里啊什么呀有个表妹出现的比较啊这个路人啊够路上没票表来有票没什么啥呢别的没说身上人了没地路不地身上房不啊哭没地了啊这个路人啊够路上没票路来表来有路妈妈人我都是来抽对他娃个路啊在啦嘛好都在干啥玩啦好一下嘛好不拉比啥玩啦都在干嘛都在干啥玩嘛好啊路路不地路啊边边多几来多一月这个累累八月我都去打包呀嘿毛头哎呀没啊这个路啊跟路没说的这该不要的了没提提我我在机会里打没有讲老的都看不起的他看到是呀这个路够路吧没骗哎没这个路够路没说别玩了嘛不过第六回没没事就我恩从俺转转了没得没得插话别玩的八中回呀你刚刚你从我老母了恩家是没有呀哦没俺这个从我拿场我该啊没事吧不呀第六回没得没得等他看帮忙你拎出来了哦心不要那的遇到这么一批人那把就给最花的那把大片那地下屋那某处别请家嘛不送面龙片门子一哎乖跟那看爸妈的人比着穿来着嘿没那么一点那把拉过哦心不要那的遇到那大大某处都要不被杀有的牛拉的片地下屋地下屋那某处哎乖没得米粒拉隆隆的我谁天吗哦地比地比单的啊什么呀谁天吗这位奶奶是比天的片这位奶奶是比天的不都咱都没用片大着啊比路线都变差呢那米路线都没跟怕跟带啊什么呀那的比多呢谁家这位骗你的心不要变动我的天不要嘛不要过得呗呗没事吧
ရှင်များစိတ်ထဲမှာတပည့်ငယ်ငယ်ဘသူသားသမီးနဲ့တဘောတူလို့တော့ဒါတော့တီချင်းတန်းပြီးပွင့်ချင်းတန်းပွင့်ရမှာပေါ့နဲ့မုတ်ဆိုးကလေရှည်ကြီးလျှောက်ပြောနေကိုတော်ကြီးအတော်မျက်မှောင်ကုတ်လားတို့ခပဲငါတဲ့တယ်ပြောတာဒီကောင်ဘေးချောချောထွက်အဲ့မုတ်ဆိုးဖေယားကန်ကွာအသက်ကလွယ်အကုန်လှူမယ်ဆိုတော့ပြောရတော့မှာပေါ့ မဟုတ်ဆိုတပည့်ငယ်ငယ်မဟုတ်ဘူးကွယ်အာရောနာပါရဲ့ရှင်းမျက်နှာရှေးထားပြီးတော့ပြောရပါတော့မကွယ်ပြေသာရှင်းမျက်နှာပဲထားအပုံးမှန်အဲ့ဒါဒါကျုပ်တော့ရှေ့ပဲထားလိုက်တချို့ကပြောကြတယ်ငါရှင်းမျက်နှာနောက်ထားပြီးတော့ပြီးတော့သူမျက်နှာကြီးကရှေ့ရမရတဲ့နေရာမှာထားပါနဲ့ဗျမယုံရင်ခင်ဗျားတို့မျက်နှာရှေ့ကနေနောက်လှည့်ကြည့်ပါလားအိမ်ကြဲလေသေးမှာပေါ့ ထောက်ကြောက်ရရတဲ့နေရာထားလိုက်ကန်ရှင်းတဲ့နာရှိတာထားပြောရတော့မကွယ်ဒီလိုကွယ်မုတ်ဆိုးရဲ့ချီရင်းကသပိတ်ထဲကဆုံးတသိတွေမှမစားတာမင်းသိတယ်နော်မှန်လားပါဗျာဒီကွယ်ကန်ပြောရတော့မှာပေါ့အသက်ကလွယ်အကုန်လှူမယ်ဆိုတော့မုတ်ဆိုးရဲ့ဒီလိုကွယ် ကြည့်လို့ွယ်မင်းမရှိတော့ခင်ထုံးကကြွားသွားတော့သနာခံပါမလိမ့်ထွက်လာတဲ့မင်းသမီးသာဝရဲ့မျက်နှာလည်းမြင်လိုက်ရရောဟေးအာရောနာပါရဲ့မင်းသမီးသာဝကိုမှငါမရရင်သေရလိမ့်မယ်တပည့်လည်းမဟုတ်ဘူးငါကိုယ်တိုင်ကွယ်ဒါကြောင့်မင်းအသက်ကလွယ်အကုန်လှူမယ်ဆိုလို့သာထုတ်ပြောရတဲ့မုတ်ဆိုးရဲ့လို့ဒီလိုလဲပြောလိုက်ရောမုတ်ဆိုးမျက်လုံးပြူး ဟာတပည့်ငယ်ငယ်နဲ့မှတ်တာအခုလက်စသတ်တော်အရှင်ဘုရားဟာကလက်စကိုတတ်ကုန်တာကိုဖုရားမှန်လားပါဗျာစဉ်းစားပါဗျာရှင်မယားအသက်ရွယ်ကလည်းကြီးပါပြီဖုရားရှင်မယားဒီရွယ်ကြီးကြာမှာရှင်ညွန်ဘွားထဲမှာဆင်ကျင်ပါနဲ့အရှင်မယားအသက်က60ကျော်ဖုရားတပည့်တော်သမီးလေးက60နှစ်ငယ်ပါသေးတယ်ဖုရား ပြိဿကြီး60ကျော်နဲ့16နှစ်ဆိုတော့ကျွတ်တူမတိမ်မရင်လောက်နေမှာပေါ့ဗျာမှန်ကြီးရတာကိုဗျာဖျားစဉ်းစားပါဖျားစဉ်းစားပါဖျားလို့ရှောက်လိုက်တော့ဟေးမုတ်ဆိုးမင်းအဆကတော့အသက်ကလွယ်အကုန်လှူမယ်လေးပါလေးနဲ့မင်းအခုဂရိဖြက်ပြီပေါ့ကွာမင်းခုဂရိဖြက်ပြီအသက်ကြီးတာရမွယ်ချဟင်အဆကတော့အသက်ကလွယ်အကုန်လှူမလေးပါလေးနဲ့ ကြောင်ငါယောကမပြောပါရစေနဲ့သေမဲ့ယောကမင်းကူလို့မရပါဘူးဆိုပါလေကနေအခုတော့မင်းဂရိဖြက်ပြီးမဟုတ်ဆိုပြန်တော့ငါသေမကွက်လို့အမွေးညောင်ဆောင်ပေါ်ပြည့်လဲတဲ့အသက်ကြီးပရိဒါမျိုးကြမူရသေးဗျာဟာဟင်ဖိုးကြီးငယ်ကျုံးငယ်နာပေါ်ကုန်မလားငယ်ကျုံးငယ်နာပေါ်ပါဘူးကြီးမှမူတယ်ဆိုတော့ကြီးကျိုးကြီးနာပေါ်ဗျာစဉ်းစားလာထားကြ အဲ့ဒါလိုညောင်ဆောင်တော့ပြင်လဲလိုက်တော့ကန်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 ဖျားရှင်မရလည်းမသေးရပါဘူးဂတိလည်းမဖြစ်ပါဘူးဖျားအသက်ကြီးမှတနာလည်းတနာပါရဲ့ကန်ထွက်ပါတော့ဖျားတပီတော့ပေးစားပါမစိုးတော့လည်းပဲရှင်မရသားကျွမှုမရကျွမှုပညာညာရှိရလားဖျားမင်းခုံလို့ထင်လို့ရတဲ့တန်ငါတွေကိုငါနှုတ်ကထမ်းပြီးတော့ရောက်မကွာကန်နဲ့ရပြညာလားဗျ 60ကျော်အထိစီးဘူးခဲ့ရတဲ့ပညာဆိုတော့ကျွတ်တို့ဒီအင်းနီးနီးလောက်နေမှာပေါ့ဗျာနှုတ်ကထန်ရောက်မတယ်ပြိဿရဲ့ကံဖျားဖြစ်သမျှအကြောင်းအကောင်းကြီးပေါ့တပီတော်လည်းဂတိမဖြစ်တော့ပါဘူးရှင်မယားလူထွက်တော်မူပါဗျာလူထွက်ပြီသမီးလေးနဲ့ပေးစားလိုက်60ကျော်နဲ့16နှစ်ဆိုတော့မင်္ဂလာဆောင်တီးဝိုင်းနေပါလေလုံမနေပါနဲ့ဗျာခန့်တုတ်တုတ်ပေါ့ကံရသွားပြီ ရသွားပြီရသွားတော့မိဘပေးစားလို့သာယူရ60ကျော်ကြီးမြီးဖို့ရဆိုတော့ဘယ်သူကြည့်ယူနိုင်မှာမတော့ဝိသရရဲ့မကြည့်ယူဝင်မလို့အတူတူနေပြီးတော့လာခဲ့ကြတရားနာဝိသရရဲ့ရောက်ကြဖြစ်တဲ့ဥပကဘယ်လိုဝင်သေးခါနီးအသက်ကြီးပဲမလို့သာဝဖြစ်တဲ့မင်းကလေးကငဲနေတော့ဓမ္မရာသဘာဝအတိုင်း နောက်ယောက်ကြကလေးတယောက်သူ့ဘာသာလို့ရွှေဆင်းကလေးဝင်းနေတဲ့ကလေးတယောက်ဖမ်းရောက်ပါပြီ။ตาလေးတယောက်ဖမ်းရောက်
ကလေးကလည်းဥမမွဲစားမမြောက်နည်းနည်းတော့စိတ်ပြက်လာပြီပေါ့ဗျာစိတ်ပြက်လာပြီပေါ့ဒုက္ခပဲအဖေပေးစားလို့သာယူရဘာပညာမှလည်းမရှိဘူးအသက်ကလည်းသွေးကနေပြီမကြခင်သေးတော့မှငါအလောင်းကြီးအိမ်မော်ဝဲတင်ရတာနဲ့အတူတူပဲသူတင်လို့ရှိရင်လည်းမကြခင်မဟုတ်ဆုံးမှဖြစ်တော့မယ်မထူပါဘူးတချူစရိတ်မှတက်တာတက်တာဆိုပြီးတော့ဆာဝါကကလေးစောင်းချောက်ရဲပိသက်ရဲ့ခင်ဗျားတို့လို့ဆိုရိုးရိုးချောက်မှာပေါ့ဗျာမိထီလာကန်းတော်အောက်ကဖားကောက်ခဲပါဖားပါလိအင်းတကောင်ပေးခဲပါမျက်လုံးရဲ့ကြောင်တောင်းတောင်းနဲ့ဖားကောင်ကတေအေးအေးအိုးအဘညာပေါ့ဗျာခင်ဗျားတို့လို့ဆိုရင်ပေါ့ဟောမဟုတ်ဘူးဗျာကလေးစောင်းချောက်နင်ပါယူနောင်ရဟန်းပေါ်ပြဲငါကိုမဲ့၍လူထွက်လာဒီချော့တာကြည့်တော့မနင်ပါကယူယူပေါ်ပေါ်ကြီးတဲ့ငါမဲ့ပြီးလူထွက်လာတာတဲ့နင်ပါယူနိုင်ရဟန်းပေါ်ပြဲငါကိုမဲ့၍လူထွက်လာသည်ပညာပေတုံးထမင်းဖြုံးနဲ့ဟဲ့ကဒုံဝဲရဲ့ပါအိတ်ပါတော့လားအောင်မကြတာဗျာကတုံးမှဆိုမွဲရသေးနာရယာကြီးပေါ့ဗျာနာရယာကြီးချော့လိုက်တော့ဥပကကဘာပြောတော့သာဝါမင်းတို့တော့မစောင်းနဲ့ဗျာကိုင်တဲ့တဲ့ချော့တာ तू ကမစောင်းနဲ့လို့မှတ်ထားနော်အဲ့ဥပကကြီးဘေးကထိုင်းနေပုံနဲ့မြင်အောင်ကြည့်မျက်စိနဲ့မြင်အောင်တော့ကြုတ်ပြောဗျာမြင်အောင်ဖမ်းကြည့်သားမดูตะแฟ่ลဲလို့မြေကြီးပေါ်ချလို့ดูตะแฟ่ထောင်လဲတဲ့ดูပေါ်လက်ဖနောက်ကြီးဆန်းထောင်လို့ထောင်ထားတဲ့ดูပေါ်တဒောင်စီကြီးဆန်းတင်းလို့မြေအောင်သာကြည်မကြည်တရင်ဆာဝါတို့တက်တိုက်ဖရာကြီးရောက်တဲ့ခါကုသိမ့်နိုင်ုံနဲ့ဝင်ကြည့်ကတွေ့လိမ့်မယ်ထိုင်းနေပုံလေးအဲ့ဒါမှမမြင်တတ်သေးဘူးဆိုရင်မယုံရင်တခါကြီးတို့အိမ်ကြတော့ထိုင်ကြည့်ဒီပုံစံကြီးပဲဟာလို့ဟုတ်တယ်ကိုယ်တိုင်ထိုင်ကြည့်တော့သိရောပေါ့ဘုန်းကြီးပြောတဲ့အတိုင်းသာထိုင်ကြည့်ဒီတိုင်းကြီးဟာလို့ကဲတရားနာပရိသတ်ရေခုကြည့်ဥပကကအဲ့ဒီတိုင်းကြီးထိုင်ပြီးတော့တို့တော့မစောင်းနဲ့ဗျာမရပါဘူးဟိုကဆက်ချော့ကြောင်ရှင်းမြန်ပေမျိုးမို့တေဆိုးလာမောင်းငယ်ကြည့်တရားနာပရိသတ်ရေမင်းဖေကအသက်ကြီးမှရှင်လိန်ပြန်လာတဲ့ရှင်လူထွက်ကြီးတဲ့ကြောင်ရှင်းမြန်ပေမျိုးဟိုမို့တေဆိုးလာမောင်းငယ်ခွေညိုးလည်းရနှောင်မဖွဲအောင်ခွေညိုးလည်းရနှောင်ကြောင်ရှင်းမြန်ပေမျိုးဟိုမို့တေဆိုးလာမောင်းငယ်ခွေညိုးလည်းရနှောင်မဖွဲအောင်ခွေညိုးလည်းရနှောင်မဖွဲအောင်သာဝါနော်ဘုန်းကြီးမှတ်လျုံးမယ်ကျုပ်ကကိုယ်စလဲပြောပြနေတာကြောင်လေလေငိုအာပွေရင်နဲ့ခွေကြမှာကျင့်သိခါကျိုးပြဲတဲ့သာသာသာအဲ့ဒီတိုင်းပေါ့ဗျာကဲအဲ့ဒီတိုင်းပေါ့မင်းဖေကအသက်ကြီးမှအကျင့်ပြဲလာတဲ့လူကြီးတဲ့လူရဲ့မှုနားမလီတယ်ဖုန်ကြီးလူတွေဆိုတော့လေလူမှုကိစ္စဘာမှနားမလဲဘူးတယ်ပရိသတ်ရဲ့နာစရာကြီးစောင်းချော့နေတာဖုန်ကြီးလူတွေများပြောလဲပြောစရာပါပဲအားတော့နာပါရဲ့ဟုတ်တယ်လေကိုတကာတွေလည်းဖုန်ကြီးလူတွေတည်းအများကြီးရှိနေတော့အားတော့နာပါရဲ့ပြောမယ်ဆိုလဲပြောစရာဗျဖုန်ကြီးလူတွေကကျော်ဦးလသိန်းကြီးကပြောဘူးပါလေလူမထွက်ကြနဲ့ဖရားတဲ့ပြီးတော့လူထွက်ခါစားကဘုန်းကြီးလူထွက်ဇာတိမဖြောက်ပုံ तू ကပြောဗျသင်္ဘောပေါ်မှာရှိုးကောင်းကောင်းနဲ့ဝှက်ထားအပြိုကြီးလေးနဲ့၆ယောက်ကသူ့ဝိုင်းကြည့်တယ်။အော်ဘုန်းကြီးလူထွက်နဲ့တူလို့မဟုတ်ဘူးဖရားတဲ့ရှိုးကောင်းလို့အပြိုလေးအပြိုကြီးပါလေလွယ်ကုန်မှာဟုတ်တယ်ခန္ဓာမနဲ့သင်္ဘောနဲ့ကုန်းပေါင်ပေါ်အလဲကောင်ကြားတဲ့အကျော်တဲ့ဖွားကြီးညမှဆိုရင်လူအပေါ်ကသူကရှိုးနဲ့လှမ်းអော်လိုက်ဟာဒါကမင်းတော့ဆုံးညမ်းမယ်ညမ်းမယ်
အဲ့ဒါလိုလှမ်းអော်လိုက်တော့သူ့ဝိုင်းကြည့်နေတဲ့အပြိုကြီးလေးငါ6ယောက်ကတို့ရှိုးကောင်းလို့ကြည့်တယ်လက်ဆက်တတ်တော့ဘုန်းကြီးလူတွေကြီးကိုတော့လို့အဲ့ဒါတပီတော့ကိုနောက်မကြည့်တော့ဘူးဖရားတဲ့လက်ကိုတိတ်ရောတဲ့ပြောမှုပါတယ်ဦးလက်သိန်းကြီးကဟုတ်တယ်ဘုန်းကြီးလူတွေကဇာတိမဖြောင်ဘူးဟောလမ်းသွားအောင်တော့လက်တစ်ဖက်ထဲရမ်းသွားရမ်းမှာပေါ့ဗျဖုန်းကြီးဘွားတို့ကဒီဘက်တစ်ဖက်ကမလွတ်လပ်ဘူးညုံလာတယ်လွတ်လပ်တဲ့ဘက်ကြီးတအားရမ်းဟုတ်တယ်မရှိသားရဲ့ဟောပြီးတော့ပခုံးတစ်ဖက်နေဖုန်းကြီးလူတို့သေချာကြီးနေရောပေါ့ဗျဖုန်းကြီးဘွားတို့ကတစ်ဖက်ကဝန်ထမ်းထားရခင်ဗျားတို့အင်းကြီးလူအပြည့်စုံမဟုတ်ဘူးတစ်ဖက်ကဘာမှမပေါ့တစ်ဖက်ကအပြည့်ထမ်းရဒါကြောင့်မို့လို့တရားနာပြေးတာလက်တစ်ဖက်ရမ်းပခုံးတစ်ဖက်နေသမီးစားရတော့လူဘွားရောက်လဲတင်မလင်ငွေရသိပ်ဖြတ်တာမဟုတ်ဇာတိကဒီထဲတရားနာပြေးတာဟင်းလာလာလိုက်လို့ရှိရင်ဖုန်းကြီးလူတို့ကအကတ်ပြက်မှကြောက်လို့သပွဲကိုင်းကိုင်းထားသည်အာတော့နာပါရဲ့မဟုတ်ဇာတိမဖြောက်တာပြောတာဒီထဲမြုံလာတရားနာပြေးတာမဟုတ်ဆုံးမလဲဖုန်းကြီးလူတို့နဲ့ရတကယ်ဆိုအသာထိုင်မစားဘူးမဆုံးမှလည်းယူထားသေးရဲ့အနန္ဒဟိုကဟင်းလာပြီးတော့ပကံလာတင်တော့ဘာပြောတော့ဟာဒကမကတ်တယ်ဒီတော့ဟိုကလည်းမဆုံးမှဆိုတော့ပေချင်းစိုးအရင်လင်မမကတ်ဖဲနင့်ငါဘာပြုလို့ကတ်ရကိုမို့ကားရဖြစ်ကုန်ဇာတိမဖြောက်တာပြောပါစေဖုန်းကြီးလူတွေကြောင့်ပြောကုန်မှာမဟုတ်ဘူးမကုန်မေကြီးပြောဦးမယ်နောက်ဆုံးညပဲဗျာစက်မိလို့ပြောတာတော့ကလည်းစမ်းမိတာတော့ပြောမှာငွေမင်းငွေလူမဲ့လူတွေလည်းအိမ်မနေကြနဲ့လှူလိုက်ကြအောင်တဖွဲဖွဲဟုတ်တယ်ကျုပ်ဒီတိုင်းကြီးလည်းပြင်မထားကြနဲ့ပြောရအောင်မြင်းမလားဖုန်းကြီးလူတွေဟိုမိမရတော့မိမရွာသူကလိုက်သွားရမိမရွာလိုက်သွားတော့တကယ်ဆိုရင်ပြာသူတဘူတွေဆောင်းသွင်းကြီးချမ်းတဘူဗျပြာသူတဘူတွေဆောင်းသွင်းကြီးချမ်းတော့တရားနာပရိသတ်တကယ်ဆိုရင်ငါချမ်းနဲ့စောင်းပေးဟေးဆိုအကောင်းသားဟုတ်ဘူးဗျစောင်းတောင်းတာကမဝါကနဲ့တောင်းကမ္မဝါတော့ခင်ဗျားတို့ကြားဘူးပါလေသူနာတူမေဘွန်းဒေသံဂေါဆိုတာလေကြားဘူးပါလေအဲ့ဒီကမ္မဝါသာနဲ့စောင်းတောင်းသူ့ရွာသူ့ပြည်ချမ်းမလေစောင်းတော့ဟာလို့စောင်းတောင်းတာကမ္မဝါသာနဲ့တောင်းဒီတော့မိမကတော့နဲ့တော့ဖုန်းကြီးလူတွေယူထားလို့သူများကြိတ်ရတယ်တဲ့ငါချမ်းနဲ့စောင်းပေးဟဲ့ဆိုပြီးတော့ကမောင်လာကြီးနဲ့လှုပ်နေရဒီကတော့မိမဘာပြောတော့ဆိုတော့ဟင်းကြီးငါမပြောနဲ့လေကောင်ကြီးမဟာလို့ဇာတိမဖြောက်တာပြောပါလေဒါကြောင့်ဖုန်းကြီးလူတွေကြောင်းပြောကုံမမဟုတ်ဘူးပြောတာမကုံမေကြီးပြောဦးမယ်မကြုံတော့ဆုံးဆုံးပြောရတာကိုဗျာမြေမလာတရားလာပြေတာမင်းတို့မင်းကြီးလက်ထက်ဟိုဘုန်းကြီးလူတော်တွေနဲ့အပြိုတော်တွေနဲ့ရဘုန်းကြီးလူတော်ကဘုန်းကြီးဆုံးအပြိုတော်ကထီသုံနန်းသုံးခင်ဗျားတို့လို့ဆိုသမင်းစားကြစို့ပေါ်ဗျဟုတ်ဘူးဗျဟိုကအပြိုတော်ထီသုံနန်းသုံးနဲ့မောင်တော်ဗျာပွဲတော်တဲကြစို့ဘုန်းကြီးလူတော်ကဖုံးပွေးနှင်းလဗျာအောင်မကြဘုံတော့ဒါလည်းသူကလည်းသူတော့တဲ့လာပေါ့ဗျခင်ဗျားတို့လို့ဆိုအိတ်ကြစို့ပေါ်ဗျဟုတ်မဟုတ်ဘူးဗျမောင်တော်ဗျာစက်တော့ခေါ်ကြစို့ဖုန်းကြီးလူတော်ကကြိမ်နှင်းလဗျာသူဟာနဲ့သူကြတော့တဲ့လို့ဒါကြောင့်ကျုပ်ကမကုံဘူးပြောတာအဲ့ဒါကြောင့်မလို့ဖုန်းကြီးလူတော်ဆိုတာလူမှုပါမှနားမလည်ဘူးတဲ့ဗျာငင်းငင်းကစကားပြောနေဟိတိုင်းဆက်လိုက်ကြစို့လူရဲ့မှုနာမလီတဲ့ဆောင်းဝါကလူရဲ့မှုနာမလီမြောဝတိထင်ရှားဝါဝါဟာမဲ့ချောက်ဆင်ဘာသာကမထာခုပူအောင်တိတ်ပါဆိုမတိတ်ဖဲရဲ့နဲ့ကြိတ်အခဲမင်းငိုကျက်ပြောဟောအော်ဘာပေါ်ဗျာကိုမကိုဆွဲကြအရှည်ကြီးပေါ့ဗျာနော်ဘုန်းကြီးဆိုတော့ဒီလောက်ကောင်းတယ်ကြေခဲမင်းငူချက်ပြောင်းပခက်တလုံးနဲ့စက်အုံညောင်းမှာပခက်နဲ့ချော့လို့လည်းမပြော့နှုတ်ချူတိုက်ကျွေးလို့လည်းမအေးမင်းဆွေးလှပူလှကြည့်လာရဲ့လို့
把看的龙呢是欧鸟马灭龙将见了仆人嘞挪了路母呀喊蒙子不怕碰你路段说到那仆姐姐呢灭龙啊将当当的面积啊把路又抱你打回宝呀那是亚弟巧的乌巴嘎嘎门多少马上那边我巧着挪了路母呀喊蒙子不怕门内的我吹茶耶门干地干的内蒙啊里高年党悠悠模糊啊要么喊那个吹茶那边门内的我吹茶耶他会当明我能来明我的朋友路的拉姆的被当巴的哎那是亚基顿桥的黑茶哇门带上马了哎我爱远远的门的苦辣的灵我批评嘛了我没吹去谁那些的呢我没吹谈我抓你们呢我没吹谈我抓你们呢这路标的沙瓦的奥美这一月一个别抓不如个面论阿布马肉对没我们奶奶如果抓的马上呢在几大几里我来了就家家都得查查阿库吉我们奶奶如果抓的呢该他老骚了喵了哎粗了不了的擦哇哎大得要呢没奶奶越越嘛这哭了这灵瓜不完呢你就开别着擦哇耶我没吹鸡鸡那场啊别把手臂着他呀坦都无法干出开挖鼻他呀过着面这样七千就要染了他呀过着面干了其他都超塞着无和超塞着路无几年来人鸡那鸡那路没来人啊他呀坦啊要不来家过呀哎那路啊要不来家说着西那要拍西那别着木家把拍西那产要不着木家把拍了说到这批大家喊到面个拍产不拍产要着拍古着面个并来用来要办的地的那的嘛别不不干净的对没这样的别的把这个大有点夸的安那干净地把比哦别的你不干净把地抓住อนาคันเนี่ยต้มแม่ต้มผูเปียบามาลูอนาคันตีพี่รอดีบวะก็สุติโตคะเผ่มะปี่โตยောက်บาบีอะคูอุบกาจีเผ่มะปี่ชีลีเยเจตายิคูอุบกาจีเผ่มะโตเผ่มะปี่กันเนพี่รอออกเปียงมะซินบุงซินซ้ําพี่รอหนาวป้ายนิพพานวินเล่มะเดปะยิตาดีเตยฮ้ออะหนุกค้ามวยจีดิอาจามาเลจอกวะซีမလေး60လဲကြော်သေးရဲ့16နှစ်လေးလရာသေးရဲ့အနာခံလဲတည်သေးရဲ့မြမပြေရောက်ဘုံစင်စံနှိပ်ပါဝင်ဒီလိုများသူနှိပ်ဟာဆိုရင်သွားပြီဗျဟုတ်တယ်သွားပြီဟိုကဖယားနဲ့တွေ့တာခမားတို့ကကျွတ်တို့နဲ့တွေ့တာကျွတ်တို့ဟောလို့ကတော့ခမားတို့ထားခုံလို့9000ရောက်ဖို့ခဲရင်းတယ်တော်တာတော့အတွေ့ချင်းမတူတော့လည်းပဲတရားနာပြိသာအာမကြတော့မူကြပါနဲ့ဗျာဟဲ့အခုကြီးဥပကကြီးအနာဂံတိမြမပြေရောက်ဘုံစင်စံနိဗ္ဗာန်ဝင်သူဇလန်ဒီနေရာဖြတ်ကြစုကိုင်ကိုင်တရားနာပြိသာကြီးကြံ့ကြသေးရဲ့လားပြိသာအိမ်ပြန်ပို့ကြပါစုဗျာပြောရင်ပြောနေနာကြီးကရမနေဘူးဗျာဒါတော့အတ္တကေဟေပြောသမ ्या ဟောသမ ्या တဲ့ကသဘောမကြပဲအပြစ်တွေ့ခဲ့လည်းရင်ချင်းရင်နဲ့ဘုံမုံးစိတ်တွေပြစ်ပြီးအတိတိတော်မိမိတို့အင်ကြီးဟာဌာနသောနေဝတန်တူပြီးခံရွေးတပြန်ရပေတော့တောင်းမနေတာနော်တောင်းအောင်မြောက်အောင်ဩတို့စိတ်ထဲမကြိုက်တာလေးတွေများပါရင်တော့ဒီချိန်ထိအောင်ဒီလိုမှမဟောမနာနိုင်ဘူးဆိုရင်ပြီးခံနိုင်လောက်ရဲ့လို့တောင်းမနေပါလေပြိဿကြီးကျေနပ်ကြလားပြန်ကြဗျာပြန်မတော့နတ်ပြန်ကြမနတ်တနတ်မပြန်ကြနဲ့ဒါကြောင့်နေဝတန်တူပြီးခံရတာပြန်ကြပေတော့ဤဝတ္တတို့မေတ္တာရေပခါဖြောင်းလိုက်မယ်ပြပရာတွေဝေးရကမြန်းစီရောခြေသာဆွေကလျောင်းပြီးကိုစိတ်နှပြချမ်းသာစွာဖြင့်မှန်စွာမနေပြောင်းပါလေတော့
变家子公的人。